တခင်ကြီးယူပါရှိကြီးပြန်ချိန်တန်ပါပြီကျမ်းမာရေးအတွက်စိုးရင်ရပါတယ်ငါဘယ်ချိန်မှဒီတုတ်တန်ကိုပြန်လာနိုင်မယ်ဆိုတာမသိတော့ဘူးတေဆုံးသွားခဲ့ရတဲ့ဒီကလေးတွေရဲ့ပူဆွေးမှုတွေကိုငါလက်ထက်မှာပဲအဆုံးသတ်လိုက်စေခြင်းနဲ့ဒီလထဲမှာမိစ္ဆာကြောင့်ဖြစ်ခဲ့တဲ့မှုကင်က9ဆအထိတိုးသွားပြီဆိုမိစ္ဆာနေနေတဲ့အဖွဲ့ကကလေးတွေကအခုချိန်မှာတော့မှရှီတန်းမှာမိစ္ဆာတွေကိုရင်ဆိုင်နေကြရတယ်မိစ္ဆာတွေအသက်ဘယ်နှချောင်းကိုပဲယူငါတို့လူသားတွေရဲ့စိတ်ဆန္ဒကိုတော့ဘယ်သူမှမယူဆောင်နိုင်ဘူးဘလောက်ပဲကြီးမားစွာဆုံးရှုံးပါစေလူသားတွေကနောက်တစ်ခါမှတည့်ရက်ပြီးတော့ပြန်တိုက်ခိုက်နေအောင်ပါပဲအရင်ဆုံးဓာတ်တွေဖွက်ပြီးတော့တက်ကြမယ်ဒေဇန်ယထာကြီးကထွက်နေပြီရဲတွေပြန်သွားပြီလားရှိနေလဲတက်ရမှာပဲဟာဟာလာထားမြေတခင်ကြီးကွာငါတို့လည်းသွားမယ်ငါ့ကိုမချန်ထားခဲ့နဲ့လေနေအောင်လေတန်းကြီးရိုအီနိုစကဲဇင်းလာခဲ့ဒီလိုနဲ့3ယောက်သားပြေးသက်သွားပြီးတော့ယထာမီတွားခဲ့ပါတယ်မြန်လိုက်တာမြန်ချက်တောင်းပန်ပါတယ်တော်ဒီကသွားမယ်ငါ3ကောင်မြန်ချက်ပဲကွာဟာရှီရာဆိုရဲရိန်ကူဆန်ရဲ့မျက်နှာကိုတခြားမြင်ဘူးလို့လားစပိန်ရွှေရောင်နဲ့လူသူ့နှောက်လည်းငါမှတ်မိတယ်အနားရောက်ရင်တော့သိမှာပါနောက်တရွဲတကားကိုဖွင့်လိုက်တော့3ယောက်လုံးအံ့ဩသွားခဲ့ရပါတယ်အရသာရှိလိုက်တာကောင်းလိုက်တာအရသာရှိလိုက်တာကောင်းလိုက်တာတလုတ်စားလိုက်တစ်ခါပြောလိုက်လုံနေပြီးတော့အစားတွေပလုတ်ပလောင်းစားနေတဲ့ရိန်ကူဆန်ကိုတွေ့လိုက်ရပါတယ်ဒါကြီးကမီးတော့ဟာရှီရာလားအေးဟုတ်တယ်မသိရင်လမ်းဘေးကလူကြာနေတာပဲအေးနော်ဟိုလေစိတ်မရှိပါနဲ့အရာသာရှိလိုက်တာရိန်ကူဆန်လားအရာသာရှိတယ်ဟုတ်အဲ့လောက်ဆိုတော့တဘောပေါက်သွားပြီမင်းကတခင်ကြီးအိမ်တော်မှာတွေ့ခဲ့တဲ့တယောက်လားဟုတ်တန်းဂျီရိုလို့ခေါ်ပါတယ်ဗျသူကတော့ဇင်အင်းနဲ့သူကတော့အီနိုစကဲပါဟုတ်ပါပြီဒါနဲ့ဟော်ရီတက်တာထဲမှာရှိနေတာကညီမလေးနဲစုကိုပါအဲ့တော့ကမိတ်ဆာမလေးမလားတခင်ကြီးကိုယ်တိုင်အတိမတ်ပြုတ်ပြီးမှတော့အခုမှတော့ဘာမှပြောစရာမလိုတော့ပါဘူးဒီမှာလာထိုင်လေမိုက်လိုက်တာဟာမှန်နေကွဲကုန်တော့မယ်ထိုင်စမ်းခဏလောက်ငြင်းနေစမ်းမအောင်ကွာမင်းတို့တွေဘာလို့ဒီကိုရောက်လာကြတာလဲတာဝန်ရတာကြီးကန်းစီကအမိတ်ရလို့ပါမူကန်ရထားပေါ်မှာဒဏ်ရာရလူတွေများနေတယ်တဲ့ရိန်ကူဆန်နဲ့ပူပေါင်းမှာလို့ပြောလိုက်လို့ဒီလိုကိုသိပြီအဲ့ဒါထက်နောက်တစ်ခုရိန်ကူဆန်ကိုမေးချင်တာရှိတယ်ဗာလဲနားထောင်ကြည့်အောင်ကျွန်တော်ပေးကြောင်းပါမင်းဖေကဘာဖြစ်လို့လဲမကြမ်းမမာဖြစ်နေပေမဲ့နေမကောင်းဘူးလားအဆုတ်ခဲလောင်ချမ်းနေတဲ့နင်းတော်ထဲမှာတော့မှမီးနက်ဖျားအကောက်ကိုကနိုင်ခဲ့တာ哦ဒါဆိုတော်သေးတာပေါ့မီးနက်ဖျားကိုပူဇော်တဲ့အကောက်ကလေးဘွားတော်ကအဖေကနေတာကိုမြင်ဘူးတဲ့အတိုင်းလိုက်ကလိုက်မိတယ်တကယ်လို့ရိန်ကူဆန်သိတာများတခုခုရှိတယ်ဆိုရင်ပြောပြပေးစေချင်ပါတယ်အေးဒါမှမသိဘူးမီးနက်ဖျားအကဆိုတာတော့မှအခုမှကြားဘူးတာပဲမင်းဖေကခဲ့တဲ့အကောက်ကိုလက်သွေးတိုက်ပွဲမှာတုံးနိုင်လိုက်တာတော့တကယ်ကိုချီးကျူးစရာပဲဒီစကားကိုဒီမှာပဲထားလိုက်တော့ဟိုလေနောက်ထပ်နည်းနည်းမင်းငါတပည့်လုံးရပြီအခက်ခဲမှန်သမျှကိုငါဖြေရှင်းပေးမယ်နေပါဦးအဲ့ဒါဘယ်ကိုကြည့်ပြီးတော့ပြောနေတာလဲထူးဆန်းလိုက်တဲ့လူပါလားမီးအသက်ရှူခြင်းတမိုင်းကရှည်လျားတယ်မီးနဲ့ရေသားသမားတွေကဘယ်ခေတ်ရောက်ဟာရှီရာဖြစ်လာကြတာကြီးပဲမီးရေလေကြောက်မိုးကြိုတွေကအခြေခံအသက်ရှူနည်းတွေပဲကျန်တဲ့အသက်ရှူနည်းတွေကအဲ့ဒီကနေကွဲထွက်လာကြတာတွေပဲဒါသမားလူငယ်လေးမင်းဓာအယောင်ကဘာအယောင်လဲကျွန်တော်ဒါအနက်ပါဓာနက်လားဒါဆိုတော့ကန်ဆိုတာပဲဟာအတော်ဆိုးလို့လားဒါနပိုင်ရှင်တွေကနေပြီးတော့ဟာရှီရာဖြစ်လာတာငါတခါမှမကြားဘူးအဲ့ဒါထက်မင်းဘယ်အစွမ်းနဲ့အစင်ပြေဆုံးဖြစ်မလဲဆိုတာကိုလည်းငါမသိဘူးငါစီကနေနေတာတင်ယူလိုက်အဲ့ဒါဘယ်ကိုကြည့်နေပြန်တာတော့ဒီလူကတော်တော်ထူးဆန်းတယ်ဒါပေမဲ့တခြားလူတွေကိုလည်းဂရုစိုက်တဲ့လူကောင်းတစ်ယောက်ပါသူ့ရဲ့အနံ့ကနေပြီးတော့သူဟာတရားမျှတတဲ့လူတစ်ယောက်ဆိုတာကိုတော့ခံစားမိလိုက်ပါတယ်ငါ3ကောင်အန်ဒီရများပါတယ်ဆိုမှအပြင်ထွက်ပြီးတော့ယထာနဲ့အပြိုင်ပြေးခြင်းတယ်ဘယ်သူပုံမြန်လဲကြည့်အောင်သုံးပေမဲ့လည်း limit ရှိရင်တော့ကောင်းမယ်ထင်တယ်ငါတို့ကအခုအန်ဒီရထဲမှာရောက်နေကြတာမိစ္ဆာဘယ်ချိန်ပေါ်လာမယ်ဆိုတာကိုမသိဘူးတကယ်မိစ္ဆာဒီရထားပေါ်မှာလားဒါပေါ့မိစ္ဆာစီကိုရထားနဲ့တွားနေတာမဟုတ်ဘူးလားဒါဆိုရထားပေါ်မှာမိစ္ဆာနဲ့အတူတူရှိနေတာပေါ့ငါစင်းတော့မယ်ဒီရထားပေါ်မှာလူရောက်40လောက်ပျောက်သွားပြီဓာတ်သမားတွေဆေးလွတ်လိုက်ပေမဲ့ဓာတ်သမားတွေအကုန်လုံးလည်းပျောက်ဆုံးကုန်တယ်အဲ့ဒါကြောင့်ဟာရှီရာဖြစ်တဲ့ငါရောက်လာတာပဲစင်းတော့မှငါ့ကိုပေးစင်းကြဇင်ရင်တယောက်ကြောက်နေတဲ့အချိန်မှာပဲလက်မှတ်စစ်ရောက်လာခဲ့ပါတယ်လက်မှတ်တွေပြပါလက်မှတ်လာစစ်နေပြီလက်မှတ်စစ်ကလက်မှတ်ကိုစစ်ပြီးတော့မှန်နေဆိုရင်အပေါက်ဖောက်ပေးမှာဒီမှာပါတန်းဂျီရိုရဲ့လက်မှတ်ကိုအပေါက်ဖောက်လိုက်တဲ့အချိန်မှာပဲယထာမီတစ်ချက်ပိတ်သွားခဲ့ပါတယ်ဘာလဲဟာမကောင်းတဲ့အနံ့ရနေတယ်ကျေးဇူးတင်ပါတယ်လက်မှတ်စစ်ဒီမှာအန်ဒီရများတယ်နောက်ဆုံးနေပါအရေးပေါ်အခြေအနေမျိုးဓာတ်ယူလာတော့စိတ်မရှိနဲ့ယထာမီပိတ်ပြီးပြန်ဖွင့်လာတဲ့အချိန်မှာပဲမိစ္ဆာကောင်တစ်ကောင်ကထွက်ပေါ်လာခဲ့ပါပြီမင်းကဒီလောက်ကြီးတဲ့ခန္ဓာကိုယ်ဖုံးကွယ်ထားနိုင်တာသွေးမိစ္ဆာရဲ့သွေးသက်ကိုတုံးထားတာမလားအဲ့ဒါကြောင့်မင်းကိုရှာရခံနေတာ ဒါ
ဒါပေမဲ့အပြစ်မဲ့လူတွေကိုဒုက္ခပေးဖို့လုပ်ရင်တော့ငါလက်ထဲကမီးတောက်တာကမင်းကိုပြဖြစ်အောင်လုပ်လိမ့်မယ်။မီးအသက်ရှူပထမအကွက်လို့အော်ပြီးတော့မိစ္ဆာကိုမီးတောက်တာနဲ့တစ်ချက်တည်းခုတ်ချလိုက်ပါတယ်။ခေါင်းပြက်သွားတဲ့မိစ္ဆာကတော့ပြာမုံတွေဖြစ်ပြောင်းလဲသွားပြီးတော့အဆုံးတက်သွားခဲ့ပါတယ်။မိုက်လိုက်တာမိစ္ဆာအောင်တစ်ချက်တည်းနဲ့တပ်ပလိုက်တယ်။နောက်တစ်ကောင်ရှိသေးတယ်။ငါလာပြီ။ငါနောက်လိုက်ခဲ့ကြ။လာပြီကွ။ငါ့ကိုမချန်ထားခဲ့ကြနဲ့လေ။ခရီးတွေကတော့မိစ္ဆာကြောင့်ကြောက်လန့်ထွက်ပြေးသွားကြပါပြီ။အဲ့လူကိုထိခိုက်အောင်မလုပ်နဲ့။ငါပြောတာကြားလား။မင်းရဲ့ပြိုင်ဘက်ကဒီမှာဘာကောင်ကြီးတော့လက်ကြီးကလည်းအရှိကြီးဦးတူခုတ်ကြီးပဲနင်းမလွတ်သေးတဲ့လူတွေရှိသေးတယ်မိစ္ဆာကိုတက်လိုက်ရနေတာပဲအီနိုစကေဝင်ပြေးသွားခဲ့ပေမဲ့မိစ္ဆာကလက်တချောင်းထက်ထွက်လာပြီးတော့သူ့ကိုပိတ်ထိုးလိုက်ပါတယ်ရင်ဂူဆန်ကလင်းမြန်တဲ့အချိန်နဲ့ဝင်ရောက်လာပြီးတော့အီနိုစကေအကြတတောင်ထိန်းပေးလိုက်ပြီးတော့မိစ္ဆာအနားမှာရှိနေတဲ့လူကိုကယ်ထုတ်ပေးခဲ့ပါတယ်နောက်တော့ပူစိတ်ချတယ်တွားပြဿနာတွေမရှိတော့ဘူးဆိုတော့မြင်မြန်အဆုံးတက်လိုက်တာပေါ့ရင်ဂူဆန်ပြေးဝင်သွားပြီးတော့ဒုတိယတိုက်ကွက်ဖြစ်တဲ့အသက်ရှူမိတောင်နဲ့မိစ္ဆာကောင်းကိုခုတ်ထည့်လိုက်ပါတယ်ဒုတိယမိစ္ဆာတကောင်ကလည်းအမုံတွေဖြစ်နေပျောက်ကွယ်သွားခဲ့ပါတယ်မိုက်လိုက်တဲ့အကိုကြီးတခါမှမမြင်ဘူးတဲ့ဓာတ်ကွက်တွေကျွန်တော်တပည့်ဖြစ်နေလက်ခံပေးပါကောင်းပြီလေဒါရမကောင်တယောက်ဖြစ်အောင်တင်ပေးမယ်ကျွန်တော်ရောတင်ပေးကောင်းပြီမင်းတို့3ယောက်လုံးငါတင်ပေးမယ်ရင်ဂူဆန်ငါတို့ဆရာကွဟေးညရောက်လာတော့သူတို့အားလုံးအိပ်ပျော်သွားကြပါတယ်အဲ့ဒီအချိန်မှာလက်မစစ်တယောက်မျက်ရည်နဲ့ကြောက်လန့်တကြားရထားတွဲရနေပြေးသွားခဲ့ပါတယ်ပြောထားတဲ့အတိုင်းလက်မှတ်ကိုဖောက်ပြီးတော့အိပ်ပျော်အောင်လုပ်လိုက်ပါပြီကျေးဇူးပြုပြီးတော့ကျွန်တော်ကိုအိတ်ခွင့်ပေးပါတည်သွားတဲ့ကျွန်တော်ရဲ့သမီးနဲ့ဇနီးကိုလည်းတွေ့ခွင့်ပေးပါတောင်းဆိုပါတယ်ကျေးဇူးပြု၍ဒါပေါ့မင်းလောက်ခဲ့တာတော့တယ်အိပ်ပျော်စီပျော်ပြရနဲ့ယထာလက်မှတ်စစ်ကတော့အိမ်မောကျသွားခဲ့ပါပြီတခင်ကြီးကျမတို့တွေရောဘာလုပ်ရမှာလဲခဏဆောင်သူတို့အားလုံးအိပ်ပျော်ကြတော့မယ်အဲ့ဒီမတိုင်ခင်ဒီမှာစောင့်နေကြသူတို့ကတိတ်တော်တဲ့နေနေသမားတွေကိုအန်ရဲ့အငွေ့တက်ကိုရရနဲ့နိုးထလာတတ်ကြရတယ်လူကတော့အိတ်နေပေမဲ့မတိစိတ်ကနိုးထလာပြီးတော့ငါတို့ကိုတိုက်ခိုက်တတ်တယ်မင်းတို့တွေသူတို့အနာရောက်လို့ကြိုးချီပြီးပြီဆိုတာနဲ့ခန္ဓာကိုယ်ကိုသူတို့နဲ့မထိအောင်သတိထားကြငါကတော့ခေါင်းတွဲမှာပဲနေနေမယ်ငါအစင်တင်ဖြစ်တဲ့အချိန်ဒီအားလုံးတောင့်ခံထားကြပြောစရာအိမ်မက်လေးတွေမှတ်ခွင့်ရဖို့ကြိုးစားထားကြဟုတ်ကဲ့ပါအိတ်ဆက်ချင်းမိစ္ဆာကတော့ကလေးတွေနဲ့လက်မစစ်ကိုအိတ်မရအောင်လှုပ်ထားပြီးတော့လိုတလိုခိုင်းစားနေတာပဲဖြစ်ပါတယ်ယထာနောက်တွေကသူတို့၄ယောက်စလုံးကလည်းတဖြည်းဖြည်းနဲ့အိမ်မောကျသွားခဲ့ပါပြီတန်ဂျီရိုရဲ့အိမ်မက်ထဲမှာတော့သူဟာနင်းတွေကျနေတဲ့ရေခဲပြင်ထဲကိုရောက်ရှိနေပါတယ်ဘာဖြစ်ကုန်တာလဲဘာဖြစ်သွားတာလဲစိတ်အေးထားကိုကြီးပဲအကိုပြန်လာပြီအကိုမီးတွေရောင်းခဲ့ရလားဓာတ်ကိုပြစ်ချပြီးတော့သူ့ညီလေးညီမလေးတွေရှိရကိုအပြေးသွားခဲ့ပါတယ်ကိုကြီးတန်ဂျီရိုကတော့ငိုကြွေးနေပြီးတော့တောင်းပန်ပါတယ်အကိုတောင်းပန်ပါတယ်အဲ့ဒီချိန်မီးရထားစီမှာတော့အိမ်မက်လှလှလေးမနေတော့တေဆုံးရတာကပျော်စရာကောင်းပါပဲနော်ဘလောက်အစွမ်းထက်တဲ့မိစ္ဆာတက်သမားဖြစ်နေပါစေငါလက်ကနေမလွတ်မြောက်နိုင်ဘူးလူသားတွေကိုမောင်းနေတာကစိတ်ဝိညာဉ်ပဲအဲ့ဒီချိန်မှာမိစ္ဆာရဲ့လက်ကမိစ္ဆာရှိရာစီကိုရောက်လာပြီးတော့ပြန်ဆက်သွားခဲ့ပါတယ်ဝိညာဉ်စိတ်ဘဟုတာဖြတ်စည်းလိုက်အောင်ပဲသူတို့ကိုတက်ရတာလဲလွယ်လိုက်တာလူသားတွေရဲ့နှလုံးသားတွေကဘလို့ပဲဖြစ်ဖြစ်အတူတူပါပဲကျိုးတွေကိုလက်ကောက်ဝိတ်ကိုချီကြပြီးရင်အသက်ကိုပုံမှန်လေးရှူနှလုံးခုန်တန်းကိုနားထောင်ရင်းနဲ့ငါတို့အိပ်ပျော်သွားမယ်ပြီးတာနဲ့အကိုကြီးကငိုတော့တာပဲသမီးတောင်လန့်သွားတယ်အကိုကထူးဆန်းနေတယ်တားပင်မနေလို့ပါဘာမှမဖြစ်ပါဘူးအေးမြမိလို့လားဖျားတော့မဖျားပါဘူးနော်တာဒီနေ့တော့နားလိုက်ပါအောင်တာကောင်းပါတယ်တကယ်လားဟဲ့ပြန်လာထားကိုကြီးကိုပေါက်စီလုံးမယ်ဟဲ့အကိုမလုံးနဲ့လေအိမ်မက်မှတ်နေသလိုပါပဲလားအိတ်လိုက်ပါကွယ်အသက်ရှူဖို့မိသွားတဲ့အထိအိတ်လိုက်ပါကွယ်မိစ္ဆာတွေရောက်လာရင်တောင်းတိတ်တိတ်လေးပဲအိတ်လိုက်ပါကွယ်နှလုံးသားတွေပါအိတ်ပျော်သွားပါစေသူတို့တော့ပျော်စရာကောင်းလိုက်တာဒီလောက်ကောင်းတဲ့အိမ်မက်ကိုမှတ်တာပထမဆုံးဖြစ်ကြမယ်ထင်တယ်အိမ်မောကြရင်အိမ်မက်ရင်နဲ့အိမ်မက်ထဲမှာပဲနေကြရတော့ငါကိုယ်တိုင်တောင်မနိုးနိုင်လောက်အောင်အိတ်ပျော်နေလိုက်ကြရတော့မိစ္ဆာနေနေဓမ္မတွေခုရင်ဆိုင်နေရတာကတော့အောက် level မှာမှအဆင့်1ရှိတဲ့မိစ္ဆာပဲဖြစ်ပါတယ်သူတို့ထက်အဆင့်မြင့်တဲ့အထက် level မိစ္ဆာအထက်လှမယ့်မိစ္ဆာတွေလည်းရှိနေပါသေးတယ်ဒီဘက်ကအသီးတွေကပိုးချိုးတယ်အဖြူအောင်ပန်းပွင့်နေတောင်ပွင့်နေကြသေးတယ်ပန်းစည်းလှလှလေးလုပ်ပေးမယ်အိမ်မက်ထဲမှာကောင်မလေးလက်ကိုဆွဲပြီးပြေးနေတာကတော့ဇင်အင်းပဲဖြစ်ပါတယ်ဘယ်လိုလဲနဲစကိုချန်ယူမဲ့မလားအများကြီးရကျင်တဲ့ဇင်အင်းခဏနေမြစ်လေးစီကိုရောက်တော့မယ်ဒါပေမဲ့ရေကတိမ်တိမ်လေးရယ်မကြောက်ပါနဲ့ဇင်းဘယ်လိုလုပ်ကြမလဲငါမရေမကူတတ်တာအိုးအဆင်ပြေတာပေါ့ငါကြောပူပြီးတော့ခေါ်သွားမှာပေါ့နဲစကိုချန်ခြေပြားလေးတောင်ရေမစိုးစေရအောင်ငါတာဝန်ထားလိုက်ဘယ်နဲ့လဲနဲစကိုချန်ကတော့တန်းဂျီရိုရဲ့ညီမလေးဖြစ်ပြီးတော့အခုအချိန်မှာတော့မိစ္ဆာမလေးဖြစ်ပြောင်းလဲသွားပြီးတော့တန်းဂျီရိုကြောပိုးပြီးတော့တဲလာတဲ့တစ်တာပုံလေးထဲမှာရှိနေတာပဲဖြစ်ပါတယ်အီနိုစကေအိမ်မက်ထဲမှာကတော့မိစ္ဆာမလေးနဲစကိုချန်နဲ့လေးလာရေးခီးထွက်နေပါတယ်ဇင်းနဲ့တန်းဂျီရိုတို့ကတော့အိမ်မက်ထဲမှာသူ့တပည့်တွေဖြစ်နေပါတယ်လေးလာရေးအဖွဲ့ဂူလေးလာရေးအဖွဲ့င
Ngariga Gulila Yipwe. Siabapilole. Pioja, Patrick. Kunalema Gupanshinji and now Yanire. Ngale tu or and Janiare. Di Guremala. Hopi, sit time. Hosiai. Hodiao. Madai even a baloniale. Chajahi. Throw along our own me at Haboma the Chema Manuere, a Megabarema, a more Jani Javare. Tayare nearly the Nima Rango Sanga, a pionere to Pina Machiniware. Nabalo do you, Yanivale. Oh, Hotawe. A piece of Dreambo. A pay. Ta Mesanin in a Hashira Pilavi. Hashira Pilara yo Bapile. Pienze gone like that. Nakisam Hobu. Mayong Ayo Babe Pipi Yi Balamam Hobu. A pay pure light of pure dollar. Generally Hashira Pilai, a pay team up you more Yamela. Do ying Ireland Hobo. Mesanin in Maso in Hashira on Pinine Piva. A pay at Taiko say at Tatangere Dua. Tanijaro Darama Picani Yodia Yasay like day. Yodia Jibe. The loud Jews are Lua. Narugo Seconari Bigger Apia. Bajale. Main Pianle Lumia Yarigo Senzamani Vanero. Generally Sanjiro got Boran Tanazia County. Namajan Pilo Song Barbara and me at Johnny to Bama Matishao. Appear the Luchini to Matishao. A go you that I Piomini. Appear Piomado. Do a go round game Saibu. Dame Mingo up Pule Domam Hobu. A good alone area meet out to Yale Piaque Domam Hobu. A go say that Jaudamalem Hobu. Dear Sanjiro. Nilia go name do. Mema go she did it. A go around you, Yone. Min Pela way shout, me and Luganti of Pila Mave. Nalona Masay Arta Murio Muita. Juzaviro Taco Shintama. Yonjima Piapas in it. Gone like that Kanza jelly. Nalo Tare Jurian in the same cheat Tare Louis a matrico Mianine. Na Yandu Omietri Gigine signed at Amoa. A pure dino, Hashira Magalo Bawe Pibi Kalita Piedoma. Ayada Shileda. My sad that Temari a more matching or some bureau Pipijin guide to a patient like Tao allow down Gaibumalo, but call out don't charm me. Elula, Hote. Arichema Rangos and Lama Jojin Chitare Glimaliga Rangos and a Matego Yashi Lavavi. Toto Ani Yame Lue, do Sham Duano 3 Taniame, a mat song Shapuyame. Na Pandira a Madrima a song you. A Mamani Lue Papalema Sawai the Kushinime. A Maya alonga the many name you. Arimaga winning Bema Uranshi. Menologa winning Bemaring of Piasi people way. I losoin a map by Shinga a mighty cool of Piedome. I losoin a map by Shinga Kanagone a set with Piatale me. Dovi, Miangoya Sashini with me, Satalo Romiaro. Mimia, Diluia winning Bemaring of Piasi Biame. Nale Pioshenzia a medical machine. Kalimaligaro, Rango sang a man and make popio win out like a Palomatize Muale, Ulaida, Naba Longjanomalaway, Mimelo Mapime. Dovi, winning Bemarings or a dav anime. Tao Piasi Labima, Nale Lumiame. Kamaliga winning Bemaring or Piasi Lidome Chimawe. Rango sang Matizega, Kukana, Tanjo Libero, Gamaligo Latuima Levin Yatalibare. A more Janami so in Beludama Malushana in your owl, Paluron to alone in Ale. Toto Shintan say Miare Louis. Dinero Tanjiro Lage, I mono Jimeno. A cool Jenny Mochi Molio Chilaome. Galida Samon Sarome. Madiao, Samon a Dale Jadao. Darwa Nico really. The Mille Jade. Diowe. Along to do Sajarabo. A male Gulo Bidame ho. Ah, Jason and Jayama. Nala Jimao. Mean you sound in a beam, me and time Yoma. Coolly. Tanjiro, when you be marrying of Piasi would do a Tanjiro a Mateo Young in a Gonligaro. Tanjiro Mitazu Leo Gibiro, Nutri Kanzajago Kanzale Are. Cananiro, Tanjiro, Dore Martin to a cobare. Nezuko Dojame. Naba Piola Pale. Piavilla, Pianavilata. Koji Pianavi? Nezuko? Ama, here they could down one the Dore. Nikin Julie? Dalo Miaula. Tusane. Tanjiro, a made a yichu in with Devibala. I mean, me would a malo shonilo. Matusana repionirawe. Then Balumiala. Arichemawe, Tanjuro, Melonema, Tunimali would take the lare, the tali, Milatro, Kanzale Avare. Tusane, Piauduami. Balea, the tali, the long to labare. Ninchauda Miala. Ye camelo, yeving ojiledo. Noza, Taro. Yere winning out Tanjiro, Yere so chala biro, Taro. Along Take Caniavi, Daria, a madribe Taro. How die? Na Yatabo Mali. No Taro, Takaido. Diamele, a Macanimano 90 bow. Go, Monajin Bivao. Elum Yao, Palo Koji Sajao, down Sarale. Papilole.
ခဏပဲထမင်းတစ်ပကံကုံသွားတာမဟုတ်လားမဟုတ်သေးဘူးအဲ့ရကနေခုထိမနိုးသေးဘူးအိမ်မက်ထဲမှာပဲရှိနေသေးတယ်အိမ်မက်မှန်းသိနေတာတော့မှဘလို့လုံးမယုံထွက်လို့ရမှာလဲဘလို့လုံးရင်ကောင်းမလဲအဲ့ဒီချိန်မှာပဲယထာဘောကတစ်တာပုံတွေကတန်းဂျီရိုရဲ့ညီမလေးနဲစကိုချန်ကတစ်တာကနေပြုတ်ကျလာပါတယ်သူမကြည့်လိုက်တော့အားလုံးကအိမ်မောကျနေကြပါတယ်သူ့ကိုကြည့်လိုက်တော့မျက်နှာကမတက်မတာဖြစ်နေတာကိုတွေ့လိုက်ရပါတယ်နိုးမဖြစ်မဲ့တန်းဂျီရိုရှိကအတန်ထွက်လာတဲ့အချိန်မှာတော့နဲစကိုချန်ကသူမအကိုကိုလှုပ်နိုးကြည့်ပါတယ်မနိုးလာတော့သူမစိတ်တူလာပြီးတော့သူမအကိုရဲ့နဖူးကိုသူမခေါင်းနဲ့တိုက်လိုက်ပါတယ်ခေါင်းတိုက်လိုက်တဲ့အချိန်ကြောင့်သူမနဖူးမှာသွေးတွေထွက်လာခဲ့ပါတယ်ဝမ်နေဘီငိုကြွေးလိုက်တဲ့အချိန်မှာတော့သူမစီကမီးတောက်တွေထွက်လာပြီးတော့တန်းဂျီရိုရဲ့လက်မှာကြီးထားတဲ့ကြိုးဟာမိတ်ဆာမီးကြောင့်လောင်ကျွမ်းသွားခဲ့ပါတယ်အကိုကြီးကိုမီးလောင်နေတယ်နဲစကိုရဲ့အနံ့ပဲနဲစကိုတွေးထွက်နေပြီအော်ရင်းနဲ့ရက်လိုက်တဲ့အချိန်မှာတော့သူ့မှာသူ့ရဲ့လက်ရှိဝတ်စုံနဲ့ဓားကရောက်လာပြီးတော့လက်ရှိအခြေအနေကပုံစံကိုပြန်လည်ရောက်ရှိသွားပါတယ်ငါအပြင်မှာအသိစိတ်တော်ဝင်လာနေပြီတဲ့နည်းနည်းချင်းတော့နိုးနေပြီအကိုကြီးဘာတွေဖြစ်နေတာလဲတောင်းမှမှာတဲ့ကလေးတို့ငါမြင်မြန်ထွက်သွားနိုင်မှဖြစ်မယ်ကိုကြီးတန်းဂျီရိုပြေးထွက်လာခဲ့ရင်လည်းငါ့ကိုအိမ်မက်မအောင်လုပ်နေတဲ့မိစ္ဆာဒီနားမှာပဲရှိရမယ်မြင်မြန်လိုက်ရှာပြီးတော့ရှင်းဖို့လိုတယ်အဲ့ဒီကောင်ဘယ်မှလဲကိုကြီးဘယ်သွားမလို့လဲအတန်လာရကိုကြည့်လိုက်တော့ဟင်းရွက်ကူပြန်လာတဲ့သူ့ညမနဲစုကိုတွေ့လိုက်ရပါတယ်ဒီနေ့တောင်ပေါ်ကနေဟင်းရွက်တွေအများကြီးရလာတယ်ကိုကြီးအမေအကိုကြီးစီကရုတ်တရက်မီးတွေထတောက်လာတာအမေတန်းဂျီရိုအဆင်ပြေရဲ့လားအကိုကြီးဘာဖြစ်လို့လဲတန်းဂျီရိုအဲ့ဒီဝက်စားတွေကရောဘာလဲကောင်းကင်ကိုကြည့်လိုက်တော့လဲနင်းပွင့်လေးတွေကကြာဆင်းနေပါတယ်ဒီနေရာလေးမှာပဲအမြဲတမ်းနေကျင်လိုက်တာပြန်သွားကျင်လိုက်တာတကယ်ဒါဆိုရင်အခုလိုလေးတမိသားစုလုံးနေကြရမှာ哦ဒီတောင်လေးမှာပဲတကယ်ဒါဆိုရင်အားလုံးကြမ်းကြမ်းမမာနဲ့ဖြစ်နေမှာ哦နဲစုကနေအောင်အောက်မှာလမ်းလျှောက်လို့တကယ်ဒါဆိုရင်ငါဒီနေ့လည်းမီးတွေဖုတ်ပြီးတော့တွားရောက်နေမှာပဲဓားကင်စရာအကြောင်းလည်းရှိမှာမဟုတ်ဘူးတကယ်ဒါဆိုရင်ဒါပေမဲ့ငါတို့ကိုဆုံးရှုံးခဲ့ရပြီပဲပြန်သွားလို့မဖြစ်ဘူးအကိုကြီးသားတို့မထားခဲ့နဲ့လေညီငယ်ဆုံးလေးကတော့ငိုရင်ပြင်းရင်နဲ့နင်းတော်ထဲမှာလဲကျကြံနေခဲ့ပါပြီတောင်းပန်ပါတယ်မေစက်နေလို့မရတော့လို့ပါဒါပေမဲ့လည်းအားလုံးကိုတရက်မှမေးမရပါဘူးအားလုံးအတွက်ကျေးဇူးတင်ပါတယ်အားလုံးကိုလည်းတောင်းပန်ပါတယ်မေးမရသလိုဘယ်ချိန်ရောက်နှလုံးသားထဲမှာအမြဲတမ်းရှိနေမှာပါငါမြန်သူ့နှလုံးသားပင်မကိုဖျက်ဆီးပြရမယ်ဒီကောင်လေးကတန်းဂျီရိုရဲ့အိမ်မက်အစုံကိုဖျက်ဆီးဝင်ရောက်သွားတော့အဆုံးစမဲ့တဲ့ရေပြင်နဲ့ကောင်းကင်ထိဆက်နေတဲ့ตาရလုံးနဲ့စိတ်ဝိညာဉ်ကိုတွေ့လိုက်ရပါတယ်ဒါကသူ့နှလုံးသားအတွင်းပိုင်းနေလားဘာလို့အဲ့လောက်တောင်လှနေရတာလဲအဆုံးစမရှိဘဲနဲ့နှွေးထွေးလိုက်တာအီနိုစကဲဝိညာဉ်ကိုလိုက်ရှာနေတဲ့ကောင်မလေးကတော့ဝိညာဉ်ပင်မတိုင်းကဘယ်မှာလဲဒီဝက်ရဲ့ဝိညာဉ်အတွင်းပိုင်းကလည်းဘလို့ကြီးပါလဲဒီယွန်စရာဝက်ယူပြန်ကောင်ကတော့အဲ့ဒီချိန်မှာပဲအီနိုစကဲကတွေ့သွားပြီးတော့ကောင်မလေးကိုလိုက်ပါတော့တယ်ဘလို့လို့ဒီနားမှာရှိနေတာလဲနာဘူးကောင်ကိုသုံးလုံးကြွကောင်ကြီးမောင်မဲနေတာပဲဘာမှမမြင်ရဘူးဒီကောင်လေးရဲ့မသိစိတ်ကလည်းဘာကြီးတုံးကွာဝိညာဉ်ပင်မကိုလက်နဲ့ဆန်းရှာတော့မှပဲမတတ်နိုင်ဘူးလာနှောက်နေရလားအဲ့ဒီချိန်မှာတော့ဇင်အင်းရဲ့မသိစိတ်ကသူ့ရဲ့နှလုံးသားအတွင်းပိုင်းထဲကိုဝင်ရောက်လာတဲ့ကောင်လေးကိုတွေ့သွားခဲ့ပါတယ်ဘာလဲကွာငါနှလုံးသားအတွင်းပိုင်းထဲကိုဘယ်လိုလုပ်ကောင်လေးတစ်ကောင်ရောက်လာလဲငါနှလုံးသားကိုလာခွင့်ရှိတာနဲစုကိုချန်တယောက်ပဲရှိတယ်ကွာငါမင်းတတ်ပြမယ်နဲစုကိုချန်ပါမလဲငါဘယ်လိုလုပ်တိမှာလဲအဲ့ဆိုတော့တေးပြီးတော့မလုပ်ပါနဲ့ဘာပြဿနာတွေရှိနေလို့ပါလဲအခုထိဘ ᱹ ဝိညာဉ်မှာဖြက်စီးမခံရနေပါလားကဲပါလေအချိန်ဆွဲထားနိုင်ရင်လည်းပြီးတာပါပဲမရှိပြန်ဘူးအနံ့ကပျောက်တော့မယ်ဘယ်နာကြည့်မိစ္ဆာအနံ့ရနေတယ်နေရအတိအကျအောင်မသိဘူးနဲစကွာတွေးထွက်နေပြီကြံတဲ့လူတွေကလည်းအိပ်ပျော်နေမယ်ဆိုရင်တော့တော်တော်ချင်းနေစိုးတာပဲဘယ်လိုလုပ်အောင်လဲအာယုံဆိုင်ပြီးတော့အသက်ရှူတာကိုလည်းငါမလုပ်နိုင်ဘူးဒီချိန်မှာငါဒီတိုင်းပဲအိပ်ပျော်နေတာလားတန်းဂျီရိုဆိုပြီးတော့အတန်တစ်ခုထွက်လာပြီးတော့မင်းဖြတ်ပြရမယ့်အရာတစ်ခုရှိတယ်သူ့ဖခင်ရဲ့ပုံရိပ်ရောင်တစ်ခုတွေ့လိုက်ရပြီးတော့ပျောက်သွားခဲ့ပါတယ်ဖြတ်ပြရမယ့်အရာတစ်ခုရှိတယ်နိုးထလာဖို့တော့ငါဘာကိုဖြတ်ပြရမလဲငါသိပြီတင်တယ်တကယ်လို့တော့မှားသွားခဲ့မယ်ဆိုရင်အိမ်မက်ထဲမှာလောက်လိုက်တာကအပြင်မှာပါတက်ရောက်သွားခဲ့မယ်ဆိုရင်ပြန်ပြင်လို့တော့မရနိုင်တော့ဘူးဒါပေမဲ့မတွန့်မဆုံနဲ့လောက်ရမယ်ကိုယ်လည်းမင်းကိုဖြတ်ပြရမယ်တန်းဂျီရိုကတော့အိမ်မက်ကနေနိုးထလာဖို့အတွက်ကိုယ်လည်းမင်းကိုဖြတ်ပြီးတော့အဆုံးစီရင်လိုက်ပါတယ်ကိုယ်လည်းမင်းကိုကိုင်ရင်အော်ရင်နဲ့တန်းဂျီရိုတယောက်နိုးလာခဲ့ပါပြီနဲစုကိုညီမလေးအဆင်ပြေလားဇင်းအီနိုစကဲရင်ကိုဆန်ဒါတွေကရဘယ်သူတွေလဲလက်ကောက်ဝင်းမှာလဲကျိုးတွေနဲ့ချီထားကြတယ်ဘာလဲဟာဒါတွေကမီးလောင်ထားတာဆိုတော့နဲစုကိုရှို့လိုက်တာဖြစ်မယ်မိစ္ဆာနဲ့တော့ရနေသေးတယ်လက်မှတ်ကိုဖျက်လိုက်တဲ့အချိန်မှာအိတ်မွေချလိုက်တာဖြစ်မယ်မိစ္ဆာလောက်ထားတဲ့လက်မှတ်ဖြစ်မယ်မိစ္ဆာနဲ့တော့ရနေသေးတယ်ဒါလောက်စွမ်းတဲ့မိစ္ဆာစွမ်းကိုသုံးနိုင်နေဆိုတော့နေအောင်သူတို့ကဘာဖြစ်နေကြရလဲ
ကျိုးကိုဖြတ်ဖို့ဓာတ်ကိုတုံးရင်လည်းတန်ရာရရမယ်။နဲစကိုကျိုးတွေကိုမီးနဲ့ဖြတ်ပေးပါအောင်။နဲစကိုကမီးနဲ့ကျိုးတွေကိုဖြတ်ပြစ်လိုက်ပါတယ်။ဇင်းထပါတော့အီနိုစကေထတော့ထားကြတော့နဲစကိုကျေးဇူးပါမရဘူးသူတို့တွေမနိုးကြတယ်ဘူးဘာလို့အောင်မလဲရင်ကိုဆန်အဲ့ဒီချိန်မှာပဲတန်ကျွန်းတစ်ခုကင်ထားပြီးတော့သူရှိရာစီကိုဒေါရအပြည့်နဲ့ဝင်လာတဲ့ကောင်မလေးတယောက်ကိုတွေ့လိုက်ရပါတယ်။ဘာလဲဟာဒီကလေးမကိုမိစ္ဆာထိန်းချုပ်ထားပါလား။လာမနောက်ရှက်နဲ့နီနိုတွေလာလို့အိမ်မက်ကောင်းကောင်းလေးကိုစက်မှတ်ခွင့်မပေးတော့ဘူး။ဒီကောင်လေးရောနင်ကဘာထိုင်လို့နေရလဲ။နိုးလာရင်လာကူပေးလေ။နင်မကောင်းတာဆိုရင်လည်းဂိမ်းမဆိုင်ဘူး။နင်တေချာမလုပ်ရင်နင်မလုပ်တဲ့အကြောင်းခေါင်းဆောင်ကိုပြောပြပြီးတော့အိမ်မက်စက်မှတ်ခွင့်မပေးဘူးပြောလိုက်ပါနော်။ငါနဲ့သူကြည်ထားတဲ့တယောက်ပါလား။ဖြူဖက်နေတာပဲ။ဒီကလေးဖျားနေတာပဲတနာစရာကောင်းလိုက်တာငါခွင့်မလွတ်နိုင်ဘူးအဲ့ဒီမိစ္ဆာကိုလူသားတွေရဲ့နှလုံးသားကိုအနိုင်ယူနေတာတောင်းပန်ပါတယ်ငါမတိုက်ခိုက်လို့မဖြစ်လို့ပါတန်ဂျီရိုကတယောက်တစ်ချက်ဆက်ဖို့တသားလေးရိုက်လိုက်အောင်နဲ့ကလေးတွေကမိမျောသွားရပါတယ်အချုံကင်ထားတဲ့ကောင်မလေးကတော့ပြေးဝင်လာခဲ့ပြီးတော့တိုက်ခိုက်ဖို့လုပ်ပေမဲ့လည်းအသာရှောင်ပြီးတော့ဇက်ပိုးကိုရိုက်လိုက်အောင်နဲ့မိမျောသွားခဲ့ပါတယ်တန်ဂျီရိုရဲ့အိမ်မက်ထဲကိုဝင်ခဲ့တဲ့ကောင်လေးကတော့ရက်လျက်ပဲကြည့်နေခဲ့ပါတယ်မင်းလည်းပြောစရာအိမ်မက်လေးထဲမှာပဲနေချင်ပါပဲငါသိပါတယ်ငါလည်းအိမ်မက်ထဲမှာပဲနေချင်ခဲ့တာတန်ဂျီရိုကသူ့မိသားစုရဲ့အဖြစ်အပျက်ဆိုတွေကိုပြန်မြင်ရအောင်နဲ့အဲ့ဒါတွေကအိမ်မက်တွေဆိုရင်ကောင်းပါပဲငါဒီနာမကျန်းဖြစ်မှုကနေလွတ်မြောက်ဖို့တသက်လုပ်ခဲ့တာတခြားလူတွေနာကျင်ရလည်းဖြစ်တယ်ဆိုပြီးတော့တွေးခဲ့တာဒါပေမဲ့မင်းရဲ့အိမ်မက်ထဲမှာတိတ်ကိုနေထွေးခဲ့တယ်မင်းတို့တွေကဒီလူရဲ့စိတ်ကလေးတွေလားမင်းရဲ့ရင်ထဲမှာတိတ်ကိုကြည်လင်ပြတ်သားပြီးတော့အေးချမ်းလိုက်တာဒါစိတ်ဝိညာဉ်ဘဟုတ်လားဘာလို့ငါ့ကိုခေါ်လာရလဲငါဒါကိုရှာနေမှန်းသိလို့ခေါ်လာကြတာပေါ့ဟုတ်လားမဟုတ်သေးဘူးလေငါဒါကိုဖျက်ဆီးဖို့တောင်မှမင်းရဲ့နှလုံးသားတွေကတောက်ပနေတဲ့စိတ်ဝိညာဉ်လေးကငါ့ရဲ့နာကျင်တဲ့နှလုံးသားကိုပါစိတ်ကူတာပေးနိုင်ခဲ့တယ်။ဘာဖြစ်သွားရလဲ။ကျေးဇူးပါ။ဂယူးဆိုင်ပါ။နဲစကိုလား။ပြင်းလိုက်တဲ့အနံ့ပါလား။ဒီလောက်လေတိုက်နေတာတော့မှမိစ္ဆာအနံ့ဒီထိရောက်လာတယ်။မိစ္ဆာအပေါ်မှာရှိနေတာပဲ။ရှေ့သွဲရဖြစ်မယ်။တန်းကြီးတို့ကတော့ယထာရဲပေါ်ကိုတက်သွားခဲ့ပါပြီ။နဲစကိုလိုက်မလာနဲ့စောင့်နေအားလုံးရအောင်နိုးထား။အိုးနိုးလာပြီလား။ဆက်အိတ်နေလိုက်ရမှာကိုဘာလို့များနိုးလာတာပါလဲအိမ်မက်ကောင်းကောင်းလေးပြပေးထားတာကိုမင်းရဲ့တမိသားစုလုံးအသက်ခံလိုက်ရတဲ့အိမ်မက်ကြည့်ခြင်းလည်းပြပေးလို့ရတယ်ယထာလက်မက်ပေါ်ကမင်းတွေကငါသွေးနဲ့ရောထားတာလက်မက်စစ်ကနှိမ့်လိုက်တာနဲ့မိစ္ဆာအစွမ်းကအသက်ဝင်သွားတာဒါနဲ့မင်းကဘလို့နိုးလာတာလဲထူးဆန်းလိုက်တာလူတစ်ဖက်သားရဲ့နှလုံးသားတွေကိုအခွင့်မရှိဘဲနဲ့မဝင်ရဘူးကွငါမင်းကိုခွင့်မလို့ဘူးသူ့နှံဆွဲကနေမင်းနီပုံနေပါလားကံကောင်းလိုက်တာတက်တဲ့ကြီးကိုရောက်လာတာပဲဒီတိုင်းဆိုရင်တော့မူဇန်တခင်ကြီးရဲ့သွေးကိုထက်ရပြန်တော့မယ်ပိုတန်မာလာတာနဲ့အထက်လေဘယ်ကမိစ္ဆာတကောင်နဲ့နေရာချင်းလဲဖို့တိုက်ပွဲကျင်းပပေးဖို့တောင်းဆိုရမယ်ရေတက်ရှူတိုက်ကွက်စရုပ်ထတိုက်ကွက်သွေးမိစ္ဆာတိုက်ကွက်အိပ်ပျော်စမ်းအိပ်ပျော်စီတဲ့သွေးမိစ္ဆာတိုက်ကွက်နဲ့တိုက်ခိုက်လိုက်ပြီးမဲ့အိပ်မပျော်သွားတာကြောင့်မိစ္ဆာကအံ့ဩသွားပါတယ်အိပ်ပျော်စမ်းတန်းကြီးတို့တယောက်ရိုင်သွားခဲ့ပြီးမဲ့အိပ်မပျော်သွားခဲ့ပါဘူးအိပ်ပျော်စမ်းမိစ္ဆာကတော့အိပ်ပျော်စီတဲ့သွေးမိစ္ဆာတိုက်ကွက်ကိုစက်တိုက်ထုတ်လွှတ်နေပြီးမဲ့တန်းကြီးတို့ကတော့မိစ္ဆာအနာဟောတာပူတိုးသွားခဲ့ပါတယ်မထီရောက်ဘူးဘာဖြစ်လို့ပါလဲသူ့ပေါ်သွေးမိစ္ဆာဆွမ်းရပဲမထီရောက်တော့လားသူငါအစွမ်းကိုအကြိမ်ကြိမ်ထိထားတာတော့မှသူအိမ်မွေချခံလိုက်ရတဲ့အချိန်မှာငါသွေးမိစ္ဆာဆွမ်းတာထိရောက်တာကိုလည်းမြင်လိုက်ရတယ်လက်စသက်တော့နိုးထလာဖို့အတွက်ကိုအိမ်မက်ထဲမှာတက်တည်နေတာပါလားအိမ်မက်ထဲမှာတော့မှဒီလိုလုံနိုင်နေတယ်လားကိုတက်တည်ဖို့ဆိုတာတက်တည်အများကြီးလိုအပ်တယ်ဒီကောင်လေးကတာမန်တော့မဟုတ်ဘူးပဲအိပ်ပျော်စမ်းဘာလို့သားတို့လာမခဲ့တာလဲလို့ငါတို့တွေအသက်ခံနေရတဲ့အချိန်မှာမင်းကဘယ်မှာဘာတွေလုပ်နေရလဲတယောက်တည်းအသက်ရှင်ကြံပြီးတော့ဘာကိစ္စမင်းကဒီမှာရှိနေရတာလဲနေကဘာလို့မတည်သွားတာလဲတယောက်တည်းအသက်ရှင်ရဲသေးတယ်နော်ငါမိသားစုကိုစော်ကားတာကိုခွင့်မလို့ဘူးဆိုပြီးတော့မိစ္ဆာရဲ့ကောင်ကိုခုတ်ဖြတ်လိုက်ပါတော့တယ်ငါဓာတ်နဲ့ခုတ်လိုက်မိပါတယ်ဓာတ်ကလည်းအိမ်မက်ပဲလားဒါမှမဟုတ်ဒီမိစ္ဆာကပဲပျော့ညံ့လောတာလားတခင်ကြီးကဟာရှီရာနဲ့နေမင်းနှစွဲနဲ့ကောင်လေးကိုတတ်ဖို့ဘာလို့အမိန့်ပေးခဲ့လဲဆိုတာမင်းကိုမြင်လာနေတော့ငါနားလည်သွားပြီဆရာကြီးကမင်းကိုတအားစိတ်တူအောင်လှုပ်ထားတာပဲသူမတည်သေးဘူးပဲမင်းစိတ်တူတာကိုမြင်ရတာကောင်းလိုက်တာအဲ့လိုမျက်နှာမျိုးမြင်ကျင်တာခေါင်းကိုဖြတ်လိုက်တာတော့ဘာလို့မတည်သေးလဲသိကျင်လားပြောပြမယ်ငါအခုစိတ်ကောင်းဝင်နေတာဆိုတော့အဲ့ဒါကငါရဲ့မူလကိုခန္ဓာမဟုတ်တော့ဘူးအခုစကားပြောနေတဲ့ကိုခန္ဓာကလည်းဟန်ပြတတ်ပဲခေါင်းလို့မြင်နေရပေမဲ့လည်းခေါင်းမဟုတ်တော့ဘူးလူတွေအားလုံးအိမ်မောကြနေတဲ့အချိန်မှာငါခန္ဓာကိုယ်ဒီရထားကြီးနဲ့ပေါင်းစည်းလိုက်ပြီးဒီရထားကြီးတစ်ခုလုံးကငါရဲ့ကိုခန္ဓာပဲငါရဲ့အသွေးသားပဲအဲ့ဒီမျက်နှာမျိုးကြိုက်တာငါနားလဲပါတယ်ဒီရထားထဲမှာရှိနေတဲ့လူရောက်နေရလောင်ကငါကိုခန္ဓာကိုခွန်အားဖြစ်စေမဲ့အစာတွေဖြစ်လာမှာပြီးတော့တစားကန်ကလေးတွေကိုလည်းစားလိုက်မှာပဲမင်းတယောက်ထဲနဲ့အားလုံးကိုကာကွယ်နိုင်မှာမလားမင်းငါလက်ကနေဘယ်လိုကာကွယ်မလဲ
တန်းကြီးတို့ဓာတ်နဲ့တိုက်ခိုက်ဖို့ပြေးသွားတော့မိစ္ဆာကရထားတွေကိုနေဝင်ပြောက်ကွယ်သွားပါတယ်ဘယ်လိုလုပ်အောင်မလဲငါတတ်နိုင်တော့ရထားတွေနှစ်တွဲလောက်ကလူတွေကိုပဲကာကွယ်ပေးနိုင်မယ်ရင်ကိုဆန်ဇင်းအီနိုစကဲထားကြတော့နဲစုကိုအိပ်ပျော်နေတဲ့လူတွေကိုကာကွယ်ပေးထားနဲစုကိုကအိပ်ပျော်နေတဲ့အီနိုစကဲကိုမီးနဲ့စက်တိုင်မြိုက်လိုက်ပါတော့တယ်မီးချိန်ကြောင်နိုးလာပြီးတော့ရထားခေါင်မို့ခေါင်းနဲ့တိုက်ဖောက်ထွက်လာပြီးတော့ပောက်ကွဲနှူးထခြင်းတိုက်ကွက်ခုံပြန်ကျော်လာတဲ့ခင်အီနိုစကဲရောက်လာပြီအီနိုစကဲဒီရထားကြီးကလုံခြုံမှုမရှိတော့ဘူးအိပ်ပျော်နေတဲ့လူတွေအားလုံးကိုကာကွယ်ပေးရမယ်ဒီရထားကြီးတစ်ခုလုံးကမိတ်စာပဲငါသိပြီငါထင်တဲ့အတိုင်းပဲငါပါပေမဲ့လည်းဘာမှမပြောဘဲနဲ့မသိကြအောင်ဆောင်ပြီးတော့နေခဲ့တာတားရဲ့အသက်ရှူခြင်းပြင်စမတိုက်ကွက်ဟိုနားအကောင်တွေရောဒီနားအကောင်တွေရောအကုန်ကဲမယ်ငါသခင်ကြီးပဲသခင်ကြီးအီနိုစကဲလာပြီငါလည်းခီးတဲ့တွေကိုကဲမဖြစ်မယ်အီနိုစကဲကဒီမှာရှိနေပြီဆိုတော့အဲ့ဒီချိန်မှာပဲရထားကိုယ်ရဲ့ဘောကိုအသားတွေထွက်ပေါ်လာပြီးတော့တန်းဂျီရိုကိုဟန်တာကိုလက်တံတွေထွက်လာခဲ့ပါတယ်ရထားပေါ်ကနေခုန်ဆင်းပြီးတော့ရထားတွဲတွေကိုဗရင်ပေါက်ကနေဝင်ရောက်လိုက်ပါတယ်ရေအသက်ရှူခြင်းပထမတိုက်ကွက်ထွက်လာတဲ့မိစ္ဆာလက်တံတွေကိုဓာတ်နဲ့ခုတ်ချလိုက်ပါတယ်မထီရောက်ပါလားဒီကောင်တွေကပြန်ထွက်လာပါလားငါကိုခန္ဓာထဲမှာရှောက်ပြေးနေကြတာဘယ်နဲ့ချက်ခုတ်ငါပြန်ကောင်းလာမှာ哦ဒီလိုနဲ့မင်းတို့မော်ပန်အားရော့တဲ့ဒီမရက်ပဲတိုင်နေလိုက်ရင်အချိန်တိုင်ငါခီးတဲ့တွေကိုစားလို့ရမှာပဲနဲစုကလည်းသူမရှိနေတဲ့ရထားတွဲထဲမှာတတ်နိုင်တဲ့လောက်ကိုကြီးတိုက်ခိုက်ပေးနေခဲ့ပါတယ်တစ်ချက်မှာတော့မိစ္ဆာကသူမရဲ့လက်တွေခြေထောက်တွေအားလုံးကိုချုပ်ထားလိုက်နေပါတယ်အဲဒီချိန်မှာပဲနဲစုကိုချန်ကိုတိတ်ချစ်တဲ့ဇင်အင်းကမိုးကြိုးလိုလီမြန်တဲ့အရှိန်နဲ့ဝင်ရောက်လာပြီးတော့သူမကိုချုံနှောင်ထားတဲ့အရာတွေအားလုံးကိုဖျက်ဆီးလိုက်ပါတယ်မိုးကြိုးတက်ရှူခြင်းပထမတိုက်ကွက်မိုးကြိုးတိုက်ကွက်တွေကိုထုတ်လွှတ်လိုက်ပြီးတော့မပူနဲ့နဲစုကိုချန်ငါကာကွယ်ပေးမယ်ဆိုပြီးတော့အိပ်ပျော်နေသေးပေမဲ့လည်းမသိစိတ်ကနိုးဆော်မှုကြောင့်ကိုခန္ဓာကနိုးထလာပြီးတော့ပြန်လဲအိပ်ပျော်သွားခဲ့ပါတယ်မိုးချင်းတယ်လို့ပါလားအနောက်ဘက်အတွဲရဖြစ်မယ်အရှိဘက်တွဲရအောင်ရင်းကိုစနိုးလာပြီထင်တယ်နဲစုကိုကဘယ်တွဲမှာပါလဲကိုရှိရလူတွေကိုတော့မကောက်ဝင်နိုင်တော့အလကားပဲချင်းနေမကောင်းဘူးတစ်ဖွဲ့လုံးနိုးလာဖို့လိုပြီခဏလောက်အိပ်ပျော်သွားတာဒလိုရီတောင်ဖြစ်ကုန်ပါလားမထင်ထားခဲ့ဘူးဟာရှိရဖြစ်ပြီးအတုံးမကြရင်တော့အပေါက်တစ်ခုတွေ့တာနဲ့ပြေးဝင်သွားပလိုက်မယ်ရင်ကိုစကတော့ရထားတွေငါးတွေကိုဖောက်ပြေးလိုက်ပါတယ်ရထားတစ်စီးလုံးတုံခါသွားပြီးတော့မိစ္ဆာကတော့တော်တော်ခံစားလိုက်ရပါတယ်ဘာဖြစ်သွားတာလဲမိစ္ဆာတိုက်ခိုက်တာလားဒါဓမ္မလေးရင်ကိုစံဒီကိုရောက်မလာခင်မိစ္ဆာရဲ့ကိုခန္ဓာကိုနေရအစုံကတိုက်ခိုက်ခဲ့တော့ပြန်ကောင်းဖို့တော့သူအချိန်ယူရလိမ့်မယ်အချိန်မရှိတော့ဘူးဒီတော့လိုရင်းကိုပြောမယ်ရထားတွေကရှစ်သွဲရှိတယ်အနောက်ကငါးတွေကိုငါကာကွယ်မယ်ကျန်တဲ့သုံးတွေကိုသပင်အဝါနဲ့ကောင်လေးနဲ့မင်းညမလေးကကာကွယ်ပေးနေမယ်မင်းနဲ့ဝက်ကောင်းနဲ့ကအဲ့ဒီချိန်မှာမိစ္ဆာရဲ့လေဘင်းကိုရှာပါရထားမှာလေဘင်းရှိပါမလားဘလို့ချင်းနေဘလို့ပုံစံမဲပြောင်ပြောင်မိစ္ဆာတိုင်းမှာလေဘင်းရှိတယ်ငါလည်းတိုက်ခိုက်ရင်းနဲ့သူ့ရဲ့အရေးကြီးစိတ်ပိုင်းတွေကိုရှာမယ်မင်းအားမလျှော့နဲ့လို့ပြောရတော့အပြေးပြောက်ွယ်သွားရတယ်ငါလည်းမြန်လောက်အောင်မယ်အီနိုစကဲဘယ်မှာလဲနားကြီးတယ်ငါအသေးတက်ပြစ်မှာအပုံပါပဲမျက်လုံးပြူးတဲ့ကောင်ကငါ့ကိုအမိန့်တွေလာပေးနေတယ်ဒါမဲ့သူ့ကြည့်ရတာအင်အားတော့ကြီးပုံပဲငါဒေါရထွက်လာပြီအီနိုစကဲငါတို့အရှိသွဲကိုအာယုံဆက်ရမယ်ငါသိတယ်အဲ့ဒီနေရာကိုငါတွေ့ပြီးသားအစောကြီးတဲ့ငါသိပြီးသားငါ့ကိုအားကိုလိုက်မိစ္ဆာကောင်ရဲ့လေဘင်းကိုလည်းငါသိတယ်ဟုတ်လားအရှိသွဲမှာလားအရှိနားမှာရင်ရှိတယ်โอเคဟုတ်ပြီရထားမိုးပေါ်ကလေရပြင်းတော့အနံ့ကောင်းကောင်းမရတော့နေရာကိုခန့်မှန်းလို့မရဘူးဖြစ်နေတာအီနိုစကဲပြောရဆိုရင်တော့ဟုတ်ပါပါရှိတွဲကခေါင်းတွဲပဲရှိတော့တာနော်အဲ့နေရာပဲတွားကြတာပေါ့ဒီနေရာပဲအီနိုစကဲကတော့ခေါင်းတွဲအမိုးကိုခုတ်ဖြတ်ပြစ်လိုက်ပါတော့တယ်အထင်မှာရထားဆက်ကောင်းမောင်းတဲ့လူတယောက်ကိုတွေ့လိုက်ရပါတယ်တန်နေရဖြစ်เสียရပဲဒီနေရာမှာဘာလုပ်နေရလဲမင်းဘာလုပ်မလို့လဲထွက်သွားစမ်းမိစ္ဆာလည်းပင်ကမိစ္ဆာရဲ့အရေးကြီးဆုံးစိတ်ပိုင်းပဲမိစ္ဆာလည်းပင်လို့ယူဆရတဲ့နေရာကိုခုတ်တော့မယ့်အချိန်မှာပဲလက်တံတွေအများကြီးထွက်ပေါ်လာပြီးတော့အီနိုစကဲကိုဖမ်းချုပ်ထားလိုက်ကြပါတယ်အဲ့ဒီချိန်မှာပဲရေအသက်ရှူစရုပ်ထတိုက်ကွက်ကိုတုံးပြီးတော့တန်ဂျီရိုကအီနိုစကဲကိုဖမ်းထားတဲ့လက်တွေကိုဖျက်ဆီးလိုက်ပါတယ်ရထားဘေးကအကာရန်တချို့ပါပြုတ်ထွက်ကုန်ပါတယ်အဲ့ဒီချိန်မှာပဲအီနိုစကဲရဲ့အော်ဒန်နဲ့ကြီးထွက်လာခဲ့ပါတယ်ဘာဖြစ်သွားတာလဲငါကမင်းကယ်ရမယ့်ကောင်မဟုတ်ဘူးကွာငါသိပါတယ်ဒါကဒီအောက်တက်မှာရှိတာအီနိုစကဲလေဘင်းကဒီအောက်တက်မှာရှိတာငါ့ကိုအမိတ်လာမပေးနဲ့ငါကမင်းဆရာကွာအေးပါကွာကြည်ထားလိုက်တားရဲ့တက်ရှူခြင်းဒုတိယတိုင်းကွက်တားရဲ့အသက်ရှူခြင်းဒုတိယတိုင်းကွက်နဲ့ခေါ်လိုက်တော့အပေါ်ကတံပြားကွဲထွက်သွားပြီးတော့လေဘင်းအယိုးကိုတွေ့လိုက်ရပါတယ်ရေတက်ရှူခြင်းရှစ်ကွက်မြောက်တိုက်ကွက်နဲ့ခေါ်လိုက်ပြီးမယ်လေလေဘင်းအယိုးပေါ်မှာအသားတွေတက်လာပြီးတော့ကာထားလိုက်ပါတယ်လေဘင်းကိုနေရာကနေလက်ချောင်းနဲ့အလင်းမြန်ထွက်လာတော့တန်းဂျီရိုကရထားမောင်းတို့ကိုအမြန်ဘေးလွယ်အောင်ရွှေ့ထားလိုက်ပါတယ်မိစ္ဆာကအသားနဲ့အကာရန်တစ်ခုဖန်တီးလိုက်ပြီးတော့လေဘင်းကိုကာကွယ်နေပါပြီတန်ရာကိုပြန်ကူတာမြန်လိုက်တာဒီလောက်ခုတ်တာတော့မှအယိုးကိုမြင်အောင်ပဲမြင်လိုက်ရတယ်အယိုးကိုခုတ်ဖြတ်ပစ်ဖို့လိုတယ်အီနိုစကဲဒီတော့ငါအသက်ရှူတိုက်ကွက်တွေနဲ့စက်တိုက်ခုတ်မှရမယ်
ယောက်ကအသားကိုဖျက်လိုက်ရင်ကျန်တဲ့တယောက်ကအယိုးကိုချက်ချင်းဖျက်ဖို့လိုတယ်မင်းပြောတာအဆင်ပြေတော့တယ်ပြီးမှမင်းကိုစုချမယ်စကြမယ်တန်းဂျီရိုမိတ်စာလဲပင်နာကိုချင်းကပ်လိုက်တာနဲ့မျက်လုံးတွေအသားတွေကထွက်ပေါ်လာပြီးတော့အိမ်မွေးချကားထားကိုယူဆလိုက်ပါတယ်အီနိုစကဲအိမ်မက်ထဲမှာကိုယ်လဲပင်ကိုဖျက်လိုက်ပြန်နိုးလာလိုက်မယ်လို့ပြောရတော့တန်းဂျီရိုမိမျောသွားရပါတယ်အိမ်မက်ထဲမှာလဲပင်ကိုခုတ်ဖျက်လိုက်တော့ပြန်လဲနိုးထလာခဲ့ပါတယ်တန်းဂျီရိုမျက်လုံးဖွင့်လိုက်တာနဲ့မိတ်စာမျက်လုံးတွေကပြန်ပွင့်လာပြန်တော့တန်းဂျီရိုအိမ်မွေးချခံလိုက်ရပြန်ပါတယ်ငါသုံးအိယာနိုးတာနဲ့ချက်ချင်းမျက်လုံးကိုမဖွင့်မရမယ်မျက်စိဖွင့်မိတာနဲ့အိပ်ပျော်နေတော့တာပဲမျက်စိဖွင့်မိတာနဲ့အိပ်ပျော်နေမှတော့အဆအဝဲပြန်ရောက်သွားလိမ့်မယ်ဒီလိုနဲ့လေဘင်းရှိအောင်ခုံဝင်လိုက်တာနဲ့အတွင်းကမျက်လုံးတွေအများကြီးထွက်ပေါ်လာပြန်ပြီးတော့အိမ်မောကျသွားခဲ့ပြန်ပါတယ်အချိန်ပေါင်းများစွာဖြစ်ပါများတော့အီနိုစကဲကလက်တွေကိုလည်းအိမ်မက်လို့ထင်လာပြီးတော့လက်တွေမှာကိုယ်လေဘင်းကိုဖြတ်ဖို့လုပ်နေတဲ့အချိန်မှာပဲအီနိုစကဲရောက်လာပြီးတော့ဒါကအိမ်မက်မဟုတ်ဘူးကွာသူ့ထောင်ချောင်းမှာမမိစေနဲ့ဆိုပြီးတော့လက်ကိုဆွဲလိုက်မှသတိပြန်ဝင်သွားခဲ့ပါတယ်အသက်ကိုအလကားအဆုံးရှုံးမခံနဲ့ငါတောင်သခင်ကြီးရဲ့မျက်နှာဖုံးစုပ်ကိုစွတ်ထားတာကွာဆိုပြီးတော့မျက်လုံးတွေကိုခုတ်ဖြတ်ပစ်လိုက်ပါတယ်နောက်ထပ်လေဘင်းကိုခုတ်ဖို့ပဲကြံတော့တယ်အဲ့ဒီချိန်မှာပဲရထားမောင်းနှမကအချွန်နဲ့အီနိုစကဲစီဝင်ရောက်လာတဲ့အခါမှာတော့တန်းဂျီရိုကပြေးသွားခဲ့ပြီးတော့ခုခံလိုက်တာမို့တန်းဂျီရိုကထိုးမိသွားခဲ့ပါတယ်အထိုးခံလိုက်ရတာလားဘာမှမဖြစ်ဘူးအဲ့ဒီကောင်ဘာလို့အာယုံဆိုင်နေတာလဲသူတေလို့လည်းမဖြစ်ဘူးလေမြန်မြန်ငါတို့လေဘင်းကိုဖျက်ပစ်ရမယ်အဲ့ဒီချိန်မှာပဲမိတ်စာကအင်အားပြန်လဲပြေးလာပြီးတော့အီယာမလက်တံတွေအလျင်မြန်ပြန်ထွက်လာခဲ့ပါတယ်အီနိုစကဲအသက်ကိုဝဝရှူထားမိတ်စာကောင်းကိုအတူဖြတ်ကြတာပေါ့အစွမ်းကုန်တိုက်ကြမယ်မိတ်စာကလည်းလုံးဝအရှော့မပေးတဲ့အပြင်အီယာမလက်တံတွေထုတ်လို့ပြီးတော့တိုက်ခိုက်နေပါတယ်လေဘင်းရှိအောင်ချင်းကတ်သွားတဲ့အချိန်မှာတော့အသားနိုင်ရန်တစ်ခုလုံးမှာမျက်လုံးတွေအများကြီးပေါ်ထွက်လာခဲ့ပေမဲ့အီနိုစကဲကခုတ်ဖြတ်ပြစ်နေပါတယ်တားရဲ့တက်ရှူခြင်းတတိယတိုက်ကွက်လေဘင်းကိုအတကုံခုတ်ချလိုက်တော့လေဘင်းအယိုးဟာထွက်ပေါ်လာခဲ့ပါပြီအဖေကူညီပေးပါအောင်အယိုးတစ်ချက်တည်းနဲ့ခုတ်ဖြတ်မှရမယ်အဲဒီချိန်မှာပဲတန်းဂျီရိုရဲ့နှလုံးသားကမီးတောက်တွေထွက်ပေါ်လာပြီးတော့သူ့ရဲ့ဓာတ်မှာလည်းမီးတောက်တွေထွက်လာခဲ့ပြီးတော့သူ့ဖေတစ်ချိန်ကကခဲ့ဖို့တဲ့မီးနက်ဖျားကတိုက်ကွက်ကိုတုံးလိုက်တဲ့အချိန်မှာတော့မိတ်စာရဲ့လေဘင်းဟာပြတ်ထွက်သွားခဲ့ပါပြီမိတ်စာတည်ဆုံးသွားတာနဲ့ယထာကလည်းအရှိန်မထိန်နိုင်တော့ပဲယထာလမ်းကြောင်းကနေချော်ထွက်သွားပြီမို့တန်းဂျီရိုနဲ့အီနိုစကဲကတော့ယထာကနေလွင့်ဆင်သွားခဲ့ပါပြီအီနိုစကဲကအပြေးရောက်လာခဲ့ပြီးတော့အစင်ပြေးလာစန်တာရိုလာပါလာမင်းနာမည်ကမိတ်စာကိုလုံးကတော့တစားစီဖြစ်သွားပါပြီငါတို့လည်းဘာမှမဖြစ်ဘူးမင်းဘိုက်ကတော့တက်တာရဲ့လားတက်တာပါတယ်မင်းရောတခင်ကြီးကတော့အေးစေးပဲအေးတော့မမီဘူးတခြားလူတွေကိုတော့ကယ်လိုက်ပါအောင်ယထာမောင်နှမရောအဲ့ဒီကောင်တေသွားရင်ကောင်းမယ်အဲ့လိုမပြောပါနဲ့မင်းဘိုက်ကိုဓာတ်နဲ့ထိုးတဲ့ကောင်လေးအဲ့ကောင်ကသူ့ခြေထောက်ယထာနဲ့ပြီးပြီးတော့ထွက်မရအောင်ဖြစ်နေတယ်လွတ်ထားလိုက်သိပါစေဒါလောက်ဆိုအပြစ်ခံရတာလုံလောက်ပြီလေမြန်မြန်သွားကယ်ပေးလိုက်ပါအေးငါသွားကယ်ပေးမယ်ငါမင်းဆရာမို့လို့နော်ငါတပည့်တောင်းဆိုလို့ငါသွားပေးမှာကယ်ပြီးတော့မှအဲ့ကောင်ဆိုပြီးတမွေးချင်းနှုတ်မယ်အဲ့လိုမပြောလဲရရအောင်မိုးတောင်လင်းတော့မယ်အသက်ကိုတေချာလေးရှူရမယ်တန်ရမြန်မြန်တက်တာအောင်နဲစကိုစင်းရင်နဲ့ရိန်ကိုဆန်တို့လည်းအဆင်ပြေကြမှာပါခန္ဓာကိုယ်တစ်ခုလုံးပြိုကွဲသွားပြီဒန်ရီလာပြီးတဲ့ကလေးပါလားငါရှုံးသွားတာလားတေးရတော့မှာလားငါမဖြစ်နိုင်တာအစွမ်းကုန်တောင်ထုံမသုံးလိုက်ရပဲနဲ့လူသားတောင်တယောက်မှမစားလိုက်ရသေးဘူးယထာနဲ့ပေါင်းစီပြီးတော့လူတွေအများကြီးစားဖို့ကြံစီထားတာကိုအလကားဖြစ်ကုန်ပြီဒီလိုပုံစံမျိုးနဲ့ငါတလောက်တောင်ချိန်တွေပြီးဆက်ခဲ့တာတော့မှအဲ့ဒီကောင်ကြောင့်ပဲငါတန်ဖိုးမရှိတဲ့လူတွေကိုတစားခံအဖြစ်နဲ့စုပ်ကင်ထားတာတော့မှခုတော့စော်ကားခံလိုက်ရပြီဟာရှီရာရဲ့အစွမ်းဆိုတာအဲ့ဒါလားအက်ကလေးကလည်းမြန်လိုက်တာလူကအိတ်နေတာတော့မှပြီးတော့အကောင်မလေးကလည်းမိတ်ဆာမမဟုတ်လားမိတ်ဆာတက်သမားနဲ့တွဲနေတယ်ဘာလို့လဲဘာလို့မူဇန်ကသူ့ကိုမတက်သေးတာလဲဒီကလေးကလွတ်အောင်လုပ်တဲ့နီလန်ကိုတီးသွားခဲ့လို့ခုလိုဖြစ်ရတာဒီကလေးရဲ့အမားပဲဒီကလေးတယောက်ကိုပဲဘလို့နီးနေဖြစ်ဖြစ်ငါတက်ချင်တယ်ဟုတ်တာပဲအဲ့ဒီဝက်ကောင်းနဲ့ကောင်လည်းအတူတူပဲအဲ့ဒီကလေးတယောက်တည်းဆိုငါတက်လိုက်နိုင်မှာ哦ငါတီးရတော့မှာပါလားအိမ်မက်ဆိုးပါပဲမိစ္ဆာတက်သမားအသက်ခံလိုက်ရတဲ့မိစ္ဆာအောက်ဆုံးစစ်မှာပဲအမြဲနေရမှာတဲ့ငါလိုအောက်လေပဲအဆင့်တင်မိစ္ဆာကတော့မတက်နိုင်အထက်လေပဲမိစ္ဆာတွေပဲသူတို့ရှင်နိုင်တော့မှာပါလားဒီလောက်တွေးတွေအများကြီးရခဲ့တာတော့မှအထက်လေပဲကိုမရောက်နိုင်သေးပါလားဘလောက်တောင်ရက်ဆက်တဲ့အိမ်မက်ဆိုးလဲအာယုံစူးစိုက်အသက်ရှူတတ်နေပြီပဲတော်ရဲကောင်းလေးရင်းကိုစံအဲ့ဒါကဟာရှီရာဖြစ်ဖို့အတွက်ပထမဆုံးခြေလမ်းပဲဟာရှီရာဖြစ်ဖို့ခြေလမ်း1000လောက်တော့လိုရတယ်နော်ကြိုးစားပါမယ်မင်းဘိုက်ကသွေးတွေတော်တော်ထွက်နေတယ်ပိုအာယုံဆိုင်အောင်ပြတ်သွားတဲ့သွေးကြောမြင်တွေကိုပြန်ပြင်ဖို့ကိုခန္ဓာစီရအောင်လို့အာယုံဆိုင်ပြီးတော့အသက်ရှူအာယုံဆိုင်ပြီးတော့သွေးထွက်နေတာကိုတားလိုက်အာယုံဆိုင်သွေးတိတ်သွားပြီပဲအသက်ရှူတာကိုပိုင်နိုင်သွားရင်တာမန်လူတွေမလုံနိုင်တာကိုလုံနိုင်လိမ့်မယ်အားလုံးဘေးကင်းတယ်ထိခိုက်မိတဲ့လူတွေကတော့အများကြီးပဲမင်းအေးစေးနားတော့ကျေးဇူးတင်ပါတယ်အဲဒီချိန်မှာပဲသူတို့အနားကိုမိစ္ဆာကောင်တစ်ကောင်ရောက်လာပြန်ပါတယ်အထက်လာမင်းကအဆင့်3ရှိတဲ့မိစ္ဆာပါလားဘာလို့ဒီကိုရောက်လာပါလဲ
အဲ့ဒီချိန်မှာပဲမိစ္ဆာကောင်ကပြေးဝင်လာပြီးတော့တန်းကြီးတို့ကိုအဆုံးသတ်ဖို့ရောက်လာခဲ့ပါတယ်။မီးသက်ရှူခြင်းဒုတိယတိုက်ကွက်နဲ့မိစ္ဆာလက်ကိုဓာတ်နဲ့နှချမ်းခွဲလိုက်ပါတယ်။မိစ္ဆာကနောက်ဆုတ်သွားပြီမဲ့လက်ကအကောင်းတိုင်းပြန်ဖြစ်သွားခဲ့ပါတယ်။ဓာတ်ကောင်းလေးပဲ။ဒါလောက်မြန်လုံးကောင်းအောင်ကြည့်တော့ဒီကောင်ကအထက်လာမရပဲ။ဘာလို့ဒဏ်ရာရနေတဲ့ကလေးကိုတိုက်ခိုက်ရတာလဲ။ငါနားမလဲဘူး။မင်းနဲ့ငါကြောင်ဝင်ရှုပ်မှာဆိုလို့ပါ။မင်းနဲ့ငါကြောင်မှာဘာရှိလို့လဲ။ငါတို့အခုမှစတွေ့တာ哦။ပထမဆုံးစတွေ့ပြီမဲ့ငါကမင်းကိုတဘောမကြောက်ဘူး။ငါလည်းပြောညံ့ပြီးတော့အတုံးမကျတဲ့လူသားတွေကိုမုန်းတယ်။မင်းနဲ့ငါကြားအဆင့်တန်းနဲ့တန်ဖိုးချင်းကလုံးဝမတူဘူး။ဒါပြင်လည်းတိတ်ကောင်းတဲ့အပေးယူတစ်ခုလုံးပဲလေ။မင်းလည်းမိစ္ဆာဖြစ်ပြောင်းလိုက်လေ။မပြောင်းနိုင်ဘူး။မင်းရဲ့အစွမ်းကိုတွေ့ရတဲ့ငါသိတယ်။မင်းဟာရှိရမလား။မင်းစွမ်းရည်တွေကအမြင့်ဆုံးအဆင့်ကိုရောက်ဖို့နီးနေပြီ။ငါက9ယောက်မြောက်မိတော့ဂျိုးဂျီရိုရင်ကိုကူဟာရှိရာပဲ။ဂျိုးဂျီရိုမင်းပါလို့အမြင့်ဆုံးအဆင့်ကိုမတတ်နိုင်လဲဆိုတာပြောပြရမလား။မင်းကလူသားဖြစ်နေလို့ပဲ။မင်းအိုမင်းလာမှာမို့လို့မင်းတေးရမှာမို့လို့ပဲမိစ္ဆာဖြစ်လိုက်စမ်းမဂျိုးကြီးတော့အဲ့လိုလားဆိုရင်နှစ်တရားဖြစ်ဖြစ်နှစ်နေရာဖြစ်ဖြစ်ဇက်တိုက်အစွမ်းတွေတိုးတက်လာမှာအခုထိတွေ့လာတဲ့များမိစ္ဆာတွေထဲမှာမိစ္ဆာတခင်မူဇန်နဲ့အနည်းဆက်ဆုံးတူးတဲ့အနံ့ပဲငါရောဝိုင်းကူမရမယ်အသက်အရွယ်ကြီးရင်တာတွေတေဆုံးတာတွေကလူသားလို့ခေါ်တဲ့တသန်းတူတဲ့တရားတွေရဲ့အလားတရားပဲအိုမင်းပါစေတေဆုံးရပါစေစွမ်းအားတွေကတော့ကြံရစ်နေမှာပဲစွမ်းအားဆိုတာကရုပ်ပိုင်းဆိုင်ရာတစ်ခုတည်းကိုပဲတက်ရောက်တာမဟုတ်ဘူးဒီကောင်လေးကလည်းမပြော့ညံပါဘူးမစော်ကားနဲ့မင်းနဲ့ငါကြောင်ကဘာမှမတူညီဘူးမင်းငါ့ကိုဘလို့ပဲဆွဆွဲမိစ္ဆာတော့ဖြစ်လာမှာမဟုတ်ဘူးဟုတ်လားသွေးမိစ္ဆာစွမ်းမိစ္ဆာကောင်မဖြစ်ချင်ဘူးဆိုရင်တော့တေဖို့ပြင်ထားလိုက်တော့ဒီလိုနဲ့အထက်မိစ္ဆာနဲ့ဟာရှိရာတို့ရဲ့တိုက်ပွဲကပြင်းထန်ခဲ့ပါတယ်မိုက်လိုက်တာမြင်တောင်မမြင်ရပါလားငါတက်ခဲ့ဖို့တဲ့ဟာရှိရာတွေမှာမီးဟာရှိရာတော့မရှိသေးဘူးပြီးတော့မင်းလိုပဲငါမိစ္ဆာဖြစ်ဖို့ကမ်းလှမ်းတာကိုဘယ်သူမှလက်မခံကြဘူးခရီးတစ်ခုတည်းတွားနေကြရဲ့လူချင်းချင်းကိုဘာကြောင့်လက်မခံတာလဲငါနားမလည်နိုင်ဘူးမင်းတို့အားလုံးကမိစ္ဆာဖြစ်ခွင့်ရှိလျက်နဲ့ထူးခြားပြီးတော့စွမ်းရည်ရှိတဲ့လူတွေအကောင်လုံးကအိုမင်းပြီးတော့တေဆုံးနေကြတယ်ငါတော့စိတ်မကောင်းဘူးအဲ့တော့အခုလိုတန်တုံးမြန်တုံးမှတေးလိုက်တော့တေဆုံးပျက်စီးခြင်းလေတိုက်ကွက်နဲ့မိစ္ဆာကစတင်တိုက်ခိုက်ပါတော့တယ်အဝေးကနေလမ်းထိုးလိုက်တာနဲ့လေလိုင်းကသူ့စီရိုက်ခတ်လာပြီးတော့နောက်ကိုဆုတ်ဆုတ်သွားခဲ့ပါတယ်မိစ္ဆာရဲ့စက်တိုက်ထိုးချက်တွေကိုမီးပန်းပွင့်တိုင်းကွက်နဲ့ကွဲထားလိုက်ပါတယ်လေကိုလက်တီနဲ့ထိုးပြီးတော့တိုက်ချက်ကငါ့စီရောက်လာပါလားတလောက်ကွာဝေးရနေတာတိုက်ရင်တော့သူ့ကိုခုတ်နိုင်ဖို့ကပြဿနာပဲဒါဖြစ်ရင်အနီးကပ်သွားရပေါ့ဒီလိုအမြန်နှောင်းနဲ့ဒီလိုထူးခဲ့တဲ့ဓာတ်ကွက်တွေဒီလောကကပျောက်ကွယ်သွားမှာကိုဝမ်းမနေဘူးလားဘာဝမ်းနေရမှာလဲလူဆိုတာတေးမှာပဲမလောက်ကြနဲ့ဒဏ်ရာပွင့်သွားရင်အခြေအနေဆိုးသွားမယ်အဲ့ဒီတိုင်းပဲနေပြောညံ့တဲ့ကောင်တွေကဂယုမဆိုင်နဲ့ကြိုးကြီးတော့မင်းရဲ့အစွမ်းကုန်နေတော့ငါ့ကိုတတ်နိုင်မယ်မထင်နဲ့ဒီလိုနဲ့မိစ္ဆာကတော့ရဲပြေးဝင်သွားတော့ရင်ကိုဆန်လိုက်သွားခဲ့ပါတယ်ငါဒီမှာကွာရင်ကိုဆန်ကတော့မိစ္ဆာရဲ့အလက်တိုက်ခိုက်ခံလိုက်ရပြီးတော့လွင့်စင်သွားခဲ့ပါတယ်ရင်ကိုဆန်မြပြူးကောင်မိစ္ဆာဖြစ်လိုက်ပါကြိုးကြီးတော့ဒီလိုဆိုရင်တော့မင်းနဲ့ငါနဲ့အဆုံးမရှိတိုက်ပွဲဖြစ်နေတော့မှာပဲအဲ့လိုတိုက်ခိုက်နိုင်ဆိုတော့မင်းမရှိတယ်ငါ့ကိုမိစ္ဆာလုံးမလားလို့မေးရထပ်မေးကြည့်ငါဘယ်တော့မှမိစ္ဆာဖြစ်လာမှာမဟုတ်ဘူးမီးသက်ရှူခြင်းတတရားဓာတ်ကွက်ကောင်းလိုက်တဲ့တိုက်ကွက်ပါလားအဲ့လိုပဲဆက်တိုက်နေလိုက်မိစ္ဆာကပြန်လဲတိုက်ခိုက်လိုက်ပါတယ်မြန်လိုက်ကြတာဒီနေ့အောင်ကဒီကဘာမဟုတ်ကြဘူးလားအသင်းဝင်တော့လဲတေချာပေါက်အသက်ခံရမယ်အပေါက်ကူညီချင်တာတော့မှဘာမှမလုပ်ဘဲနဲ့ရက်ကြည့်နေရတယ်မင်းခုထိနားမလဲပါလားစက်တိုက်ခိုက်နေတာကမင်းတို့တေလန်းကိုရှောက်နေတာပဲဆိုတာကိုကြိုးကြည့်လို့မိစ္ဆာကိုတိုက်ခိုက်မိပေမဲ့လည်းချက်ချင်းပြန်ကောင်းလာတာကြောင့်မစွမ်းတာဘူးဖြစ်နေပါတယ်မိစ္ဆာကအခုဒီမင်းအစွမ်းကုန်ထုတ်မတုံသေးဘူးပဲဆိုပြီးတော့လက်သီးနဲ့ထိုးလိုက်တာကြောင့်ရင်ကိုဆန်ရဲ့နံရိုးတွေကျိုးသွားခဲ့ပါတယ်နောက်ထပ်မျက်လုံးတစ်ဖက်ကိုအထိုးခံလိုက်ရတာမို့မျက်လုံးလည်းပျက်စီးသွားခဲ့ပါတယ်ခံရပေမဲ့လည်းတတိယဓာတ်ကွက်မိတော်ဝိညာဉ်တိုင်းကွက်နဲ့စက်တိုက်ခိုက်နေခဲ့ပါတယ်ပြင်စမမြောက်မိတော်ကြားတိုက်ကွက်နဲ့တိုက်ခိုက်လိုက်တော့မိစ္ဆာရဲ့ကိုယ်ခန္ဓာကိုဓာတ်နဲ့ခုတ်လိုက်နိုင်ပါတယ်တည်သွားပြီလားနိုင်သွားပြီလားရင်ကိုဆန်ကတော့တေးလူဆဲဆဲဖြစ်နေခဲ့ပါပြီငါနဲ့စက်တိုက်ပါအောင်ရင်ကိုဆန်ကတော့ဘာမှမပြောနိုင်တဲ့ပြင်အသက်ကိုယ်ရာလူရှူနေရပါတယ်ကြိုးကြီးရောမင်းကိုယ်တိုင်စရေဖို့ဆုံးဖြတ်ပြီးတိုက်ခိုက်မယ်ဆိုရင်တော့မှအားလုံးကအလကားပဲကြိုးကြီးရောမင်းငါ့ကိုခုတ်လိုက်တဲ့ထူးဆန်းတဲ့ဓာတ်ချက်တွေကလည်းအားလုံးပျောက်ကွယ်သွားမှာပဲဒါပေမဲ့မင်းကိုမင်းလည်းကြည့်လိုက်အောင်ပျက်စီးနေတဲ့ဘဲဘက်မျက်လုံးရဲ့ကြိုးကြည့်နေတဲ့နိုင်ရိုးတွေရဲ့ကိုရင်းအင်္ဂါတွေကလည်းတခုမှမကောင်းတော့ဘူးမိစ္ဆာဖြစ်သွားပြီဆိုရင်တော့နောက်တစ်ခါပြန်ကောင်းလာလိမ့်မယ်ဒီလောက်တန်ရာတွေကမိစ္ဆာအတွက်ချစ်ရတသားပဲရှိတယ်ဘယ်လူလားမဆိုမိစ္ဆာတော့မနိုင်ဘူးငါကူညီခြင်းလိုက်တာစိတ်ကတော့ကူညီခြင်းနေတာကိုလက်နဲ့ခြေထောက်တွေကမလှုပ်ရှားနိုင်ဘူးဒဏ်ရာကြောင့်လားမီးနဲ့ဖျားကောက်ဝဲတုံးလိုက်လို့လားအဲ့ဒီချိန်မှာပဲရင်ကိုဆန်စီကမီးတောက်တွေထွက်လာခဲ့ပြီးတော့ငါတာဝန်ကိုပြီးအောင်ထမ်းမယ်ဒီမှာရှိတဲ့လူတွေကိုတယောက်မှမသေးစေရဘူးတစ်ချက်တည်းနဲ့အားလုံးပွဲသိမ်းအောင်ခုတ်ဖြတ်ပြင်မယ်မီးသက်ရှူခြင်းစရုပ်ထားတိုက်ကွက်ထူးခြားလိုက်တဲ့ဓာတ်ကွက်ဒါလောက်ဒဏ်ရာတွေနဲ့တော့မှပြီးပြည့်စုံတဲ့တိုက်ကွက်ဖော်နိုင်တဲ့စိတ်သက်ခွန်အားဟာကွက်တစ်ခုမှမရှိတဲ့ပုံစံ
မင်းမိစ္ဆာဖြစ်ကိုဖြစ်လာမယ်ကွာကျိုးကြီးတို့ငါနဲ့တူတူထာဝရတိုက်ခိုက်ကြမယ်ရှင်ဘတ်ထဲကလောင်ကျွမ်းမှုကိုအကန့်အသတ်မရှိကြော်လွန်ပစ်မယ်ငါကမီးဟာရှူတာပဲရိန်ကိုကူကျိုးကြီးတို့ကိုခုမြောက်ဓာကွက်ရိန်ကိုဆန်ပဲ့ကြွေပျက်စီးခြင်းတိုက်ကွက်သူတို့နှစ်ယောက်ရဲ့တိုက်ကွက်ထိတွေ့သွားတဲ့အချိန်မှာပောက်ကွဲမှုတစ်ခုလိုဖြစ်သွားခဲ့ပါတယ်မိစ္ဆာရဲ့လက်ကိုအဆုံးထိခွဲချလိုက်ပါတယ်ကိုခန္ဓာကိုလည်းနှစ်ပိုင်းပြက်လောက်အောင်ခုတ်ပစ်လိုက်ပါတယ်အီလီယာမမီးတောက်ကြီးတစ်ခုလည်းထွက်ပေါ်လာပြီးတော့ရိန်ကိုဆန်တဖြည်းဖြည်းချင်းမြင်လိုက်ရတာကတော့မိစ္ဆာရဲ့လက်ကရိန်ကိုဆန်ရဲ့ဘိုက်ကိုထုတ်ချင်းပေါက်ဝင်ရောက်နေခဲ့တာပါမင်းတည်သွားလိုက်မယ်ကျိုးကြီးတို့မိစ္ဆာလုံးမယ်လို့ပြောလိုက်မင်းကအရွေးချိန်ခံထားရတာကျိုးကြီးတို့ဟုတ်မေအမေမေးတာကိုတေချာစဉ်းစားပြီးမှဖြေနော်မင်းကဘာလို့သူများတွေတက်တန်မာပြီးတော့မွေးဖွားလာရဲဆိုတာကိုသိလားမသိပါဘူးတားထက်အားနေတဲ့လူတွေကိုကာကွယ်ပေးဖို့အတွက်ပဲသားသူများတွေထက်ကိုထူးခြားပြီးတော့မွေးဖွားလာတဲ့လူတွေကအဲ့ဒီစွမ်းကိုကျိုးထက်လူသားကောင်းကျိုးတည်ဖို့အတွက်ကိုပဲပို့ပြီးတော့အသုံးချတင်နေတာကောင်းကင်ကချီးမြှင့်တဲ့အစွမ်းနေနဲ့သူတစ်ပါးကိုထိခိုက်အောင်လုပ်မှာကိုလည်းခွင့်မပြုရအောင်သားအားနေတဲ့လူတွေကိုကူညီဖို့တန်မာတဲ့လူတွေမှာတာဝန်ရှိတယ်သားလုံးဝမေးလို့မဖြစ်ဘူးနော်အမေမှာအချိန်သိမ့်မကြံတော့ဘူးတန်မာပြီးတော့ကျင်နာတတ်တဲ့ကလေးရဲ့အမေဖြစ်ရတာအမေရမ်းပျော်တဲ့သားကိုအားကိုးမယ်နော်ကလေးဘွားကိုပြန်မြင်ရရင်နဲ့ဒေါနာတွေထွက်လာတဲ့ရိန်ကိုဆန်ကမိစ္ဆာလည်းပင်ကိုဓာတ်နဲ့ခုတ်လိုက်ပါတယ်မိစ္ဆာကတင်းခံထားတာမို့ပြတ်မသွားပဲနဲ့အနှဲငယ်တာစိုက်ဝင်သွားခဲ့ပါတယ်ငါအမေကလည်းငါ့ကိုမင်းလိုမိစ္ဆာကောင်ဖြစ်မှာကိုပဲကြောက်ခဲ့တာရိန်ကိုဆန်ရဲ့ဓာတ်ကတော့မိစ္ဆာရဲ့လေပင်တဝက်နီးပါးရောက်သွားခဲ့ပေမဲ့မိစ္ဆာကရိန်ကိုဆန်ကိုလက်တီးနဲ့ပြန်ထိုးလိုက်ပါတယ်ရိန်ကိုဆန်ကမိစ္ဆာလက်ကိုဖမ်းထားလိုက်ပါတယ်ငါလက်ကိုတားလိုက်တယ်မယုံကြည်နိုင်စရာအစွမ်းနဲ့ပါလားငါညာလက်ကသူ့ဘိုက်ထဲကိုဖောက်ဝင်ထားတာတော့မှမဖြစ်သေးဘူးမိုးလင်းတော့မယ်မြန်တက်ပြီးတော့ဒီကနေမထွက်ရင်ငါသေးပြီလက်ကိုဆွဲနှုတ်လို့မရပါလားမလွတ်နိုင်ဘူးရိန်ကိုဆန်ကဘာပဲပြောငါတို့ဒီနေရာကနေလုံနိုင်တာလောက်အောင်မယ်သူ့လေပင်ကိုခုတ်ဖြတ်ပြစ်လိုက်ရင်တည်သွားမှာပဲနေအောင်လာနေပြီငါမြန်ပြေးမှဖြစ်မယ်မိစ္ဆာအစွမ်းကုန်ရုံးကန်ပြီးထွက်သွားဖို့လုံနေပေမဲ့ရိန်ကိုဆန်ကလုံးဝအလွတ်မပေးဘဲနဲ့ဖမ်းထားခဲ့ပါတယ်ဖဲဆန်းငါ့ကိုလွတ်ဆန်းအီနိုစကေမြန်ရိန်ကိုဆန်စီသွားကြမယ်အီနိုစကေကတားရဲ့တက်ရှူတိုက်ကွက်နဲ့တိုက်ခိုက်မဲ့အချိန်မှာပဲနေအောင်လဲလာတော့မယ်အပြင်အချိန်နေမဟန်တော့တာတည်နေတဲ့မိစ္ဆာကဘိုက်ထဲမှာကျန်နေတဲ့လက်နဲ့ရိန်ကိုဆန်ဖမ်းထားတဲ့လက်ပြုတ်ထွက်သွားတဲ့အထိရုံးကန်ထွက်လိုက်ပါတယ်ငါနေအောင်မရှိတဲ့စီကိုမြန်သွားမှဖြစ်မယ်မိစ္ဆာကတော့ဓာတ်တန်းလန်းနဲ့နေအောင်လွတ်တဲ့တော်တွေကိုပြေးထွက်သွားရပါတယ်တန်ဂျူကဒေါရာအပြည့်နဲ့ဓာတ်ကိုပြစ်လိုက်တဲ့အခါမှာတော့နေအောင်မထိအောင်ပြေးသွားတဲ့မိစ္ဆာရဲ့ရင်ဘတ်ကိုထိုးဆိုင်သွားခဲ့ပါတယ်မပြေးနဲ့ကွမပြေးနဲ့ငါကြောက်ကောင်ဘာစကားတွေပြောနေရလဲဒီကလေးကငါမင်းတို့ကြောက်လို့ပြေးတာမဟုတ်ဘူးနေအောင်လာမှကြောင့်ပြေးနေတာပြီးတော့ပွဲရပြီးနေပြီ तू ကမကြခင်အားကုန်ပြီးတော့တေးတော့မှာမင်းဘယ်နေရာဝဲတော့မင်းအနိုင်ရတဲ့နေရာကိုနေရောညပါရှာပြီးတော့လာတိုက်မယ်ငါတို့ဒဏ်ရာတွေကလွယ်နဲ့မပြောက်သလိုလွယ်နဲ့လည်းအရှော့မပေးဘူးကွမပြေးတော့နဲ့ယွန်စရာတော်ကောင်မင်းတို့လိုကောင်မျိုးထားရိန်ကိုဆန်ကမှအများကြီးတာသေးတယ်ရိန်ကိုဆန်ကမရှုံးဘူးယထာဘောကလူတယောက်ကိုမှ तू အသေးမခံခဲ့ဘူး तू တိုက်ခိုက်ခဲ့တယ်ကာကွယ်ပေးခဲ့တယ်မင်းရှုံးသွားတာတန်းကြီးတို့ကတော့ရိန်ကိုဆန်တော့စိတ်မကောင်းဖြစ်ပြီးတော့ငိုကြွေးနေပါတယ်အဲ့လောက်ကြီးမအော်နဲ့ဘိုက်ကတန်ရာပွင့်သွားလိုက်မယ်မင်းတန်ရာမသေးဘူးမင်းသာသေးသွားရင်တော့ငါရှုံးတဲ့တိုက်ပွဲဖြစ်သွားလိမ့်မယ်အဲ့ဒီချိန်မှာပဲတန်းကြီးတို့ကိုအမိန်ပေးခဲ့တဲ့ကြီးကန်းရောက်လာပြီးတော့သူတို့အဖြစ်အပျက်တွေကိုလာကြည့်နေပါတယ်ဒီလိုလိုက်ငါပြောစရာရှိတယ်နောက်ဆုံးစကားလေးပြောစရာရှိတယ်ငါသတိရမိတာတခုရှိတယ်ငါအိမ်ပြန်သွားတဲ့အိမ်မက်ကိုမတ်တော့ငါသတိရလိုက်တာမင်းငါအိမ်ကိုသွားခြင်းသွားလို့ရတယ်အိမ်မှာဟိုရင်တော့ငါသားသမားတွေခြံသွားခဲ့တဲ့မိတော့သားသမိုင်းကျန်းတွေရှိတယ်အဖေကအဲ့ဒါတွေဖတ်နေကြငါတော့အဲ့တုန်းကစာမဖတ်တတ်သေးဘူးဆိုတော့ဘာတွေရေးထားရဲဆိုတော့နားမလည်ဘူးအဲ့ဒီချိန်မှာရိန်ကိုဆန်ဘိုက်မှာကြံထားခဲ့တဲ့မိစ္ဆာလက်တံကအငွေ့ပြန်ပျောက်ကွယ်သွားပါတယ်ပျောက်ကွယ်သွားတာနဲ့ဒဏ်ရာကသွေးတွေဒလဟောကျဆင်းလာတော့တယ်မင်းပြောခဲ့တဲ့မိနက်ဖျားကနဲ့ပတ်သက်တာတခုခုရှိမယ်လို့ထင်တယ်ရိန်ကိုဆန်ရပါပြီသွေးသိအောင်လို့အသက်ရှူနီလန်းနေတာသုံးပါဒဏ်ရာကိုပြောင်းအောင်ကုလို့ရတဲ့နီလန်းကမရှိတော့ဘူးလားမရှိတော့ဘူးငါမကြခင်သေတော့မှာငါပြောနိုင်တဲ့လောက်လေးပြောသွားမယ်တခြားနားထောင်ငါညီလေးစန်းဂျီရိုကိုပြောပြပါစန်းဂျီရိုကိုသူ့စိတ်ထဲမှာရှိတဲ့အတိုင်းသူဖြစ်ချင်တာကိုလုပ်ဖို့ပြောပါသူပြောမယ်တဲ့လမ်းကိုဆက်လျှောက်ပါလို့ပြောပြပါငါဖေတော့ကျမကြီးကိုဂယူဆိုင်ပါလို့ပြောပြစေချင်တယ်ငါမင်းကိုယုံကြည်မယ်မင်းညီမလေးကလည်းမိစ္ဆာအနေနဲ့အဖွဲ့ဝင်ဖြစ်လာဖို့ငါတဘောတူတယ်ကလေးမလေးကသွေးတွေထွက်နေတာတော့မှလူသားတွေကိုကာကွယ်ပေးနေကြတာငါမြင်လိုက်တယ်ပြောညံ့မှုတွေရှိနေရင်တောင်ထိခိုက်မှုတွေရှိနေရင်တောင်မှပဲနှလုံးသားထဲမှာမှတ်ထားပါအန်ကိုကြိတ်ပြီးတော့ဆက်လျှောက်ပါငါဒီမှာတေးခဲ့ရတာကိုစိတ်ထဲမထားနဲ့ငါဟာရှိရပဲစပင်နီနဲ့ကောင်လေးဝက်ကောင်းနဲ့ကောင်လေးရောစပင်အဝါနဲ့ကောင်လေးရောပဲမင်းတို့တွေပို့ပြီးတော့တန်မအောင်ကြိုးစားကြမင်းတို့တွေကအနာဂတ်ရဲ့ဟာရှိရတွေပဲငါမင်းတို့ကိုယုံကြည်တယ်အမေကျွန်တော်လုပ်တာမှန်ရဲ့လား
လှုပ်တင်လှုပ်ထိုက်တာတွေဟုတ်ရဲ့လားဒါကောင်းကောင်းကြီးလုံနိုင်ခဲ့ပါတယ်ရင်းကိုဆန်တယောက်ကျင်းနဲ့စွာပြုံးနေနေပဲအသိစိတ်ကင်းမဲ့သွားခဲ့ပါပြီရထားလန်းချော်တော့ရင်းကိုဆန်တိုက်ခွက်တွေအများကြီးတိုက်ခဲ့တာဒါပေမဲ့လူတွေထိခိုက်တာနေပြီးတော့တွဲတွေပဲထိခိုက်တာများအောင်လို့သူလှုပ်ခဲ့တာအဲ့လောက်တောင်တော်တဲ့လူကဘာလို့တည်သွားရလဲတည်သွားရဲဆိုတော့အထက်လာမင်းတရားရောက်လာလို့လားအထက်လေပဲအမိတ်စားလဲအဲ့လောက်တောင်စွမ်းတာလားနာကျင်လိုက်တာဘယ်သူမှမလုံနိုင်တာကိုလုံနိုင်လိုက်တာတော့မှနောက်ထပ်အသားစီးတစ်ခုကထပ်ပေါ်လာပြန်တယ်ရင်းကိုဆန်လိုလူတွေကတိုက်ခိုက်နေကြတဲ့အချိန်မှာငါကအခုထိဒီနေရာကိုမရောက်နိုင်သေးဘူးငါကတော့ဒီနေထားမှာပဲပိတ်မိနေတော့မယ်ငါရင်းကိုဆန်လိုတန်မာတဲ့လူတယောက်ကိုဖြစ်နိုင်ပါမလားတန်းဂျီရိုတယောက်ကတော့ပြောလဲပြောငိုလဲငိုစင်းကလည်းတန်းဂျီရိုကိုကြည့်ပြီးတော့ငိုနေပါတော့တယ်လုံနိုင်ပါမလားလုံနိုင်ပါမလားနဲ့အတိတ်ပဲမရှိတာတွေကိုမပြောနဲ့ तू ကယုံကြည်တယ်လို့ပြောထားတယ်မလားအဲ့ဒါကိုမဖြစ်ဖြစ်အောင်လုပ်အောင်ပါပေါ့တည်တဲ့လူကတည်မှာပဲအော်ငုံနေလို့လည်းပြန်ရှင်းလာမှာမဟုတ်ဘူးပြန်မလာနိုင်တာကိုငုံမနေနဲ့လို့ပြောပြီးတော့အီနိုစကေတယောက်ကလည်းဝက်ခေါင်းထဲမှာငိုနေခဲ့ပါတယ်ဘလောက်ပဲခက်ခဲပင်ပန်းပါစေငါတို့အသက်ဆက်ရှင်နေရမှာပဲမင်းလည်းငိုနေရပဲလေမင်းကောင်းစိုးအောက်ကနေမျက်ရည်ကျနေတာ哦အီနိုစကေတယောက်ရှက်သွားပြီးတော့ဇင်းကိုခေါင်းနဲ့ဝင်တက်လိုက်ပါတယ်ရထားစီကိုသွားကြမယ်ဟာရှိရာရင်းကိုဆန်ရဲ့ရုပ်လောင်တာမှာကလေးလေးတွေအားလုံးကငိုကြွေးနေကြပါတယ်သူတို့ရဲ့ဖြစ်ပျက်တွေကိုစောင့်ကြည့်နေတဲ့ကြီးကန်ကတော့ဝမ်းနဲ့မျက်ရည်ကျဆင်းပြီးတော့ပြန်ထွက်သွားခဲ့ပါတယ်ကြီးကန်ကရင်းကိုဆန်တေဆုံးသွားတဲ့တရင်ကိုအနေနဲ့ရဲရဲကဟာရှိရာတွေစီကိုတရင်ပေးပို့လိုက်ပါတယ်ရင်းကိုဆန်တည်သွားပြီလားအထက် level ကမိတ်စာကိုရင်းကိုဆန်ကတော့မနိုင်ဘူးပေါ့လေငါတော့မယုံနိုင်ဘူးယွန်စရာမိတ်စာကောင်းတဲ့အကုန်လုံးကိုငါဖျက်ဆီးပြစ်မယ်ယထာဘောကလူအယောက်နေအောင်တယောက်မှမသိဘူးပေါ့ကျိုးဂျီရိုကအကောင်းဆုံးစူးစမ်းပေးခဲ့တာပဲတိတ်တော်တဲ့ကလေးပဲငါလည်းချိန်တိတ်မကြံတော့ပါဘူးငါလည်းမကြခင်မှာကျိုးဂျီရိုနဲ့ကလေးတွေအားလုံးရှိနေမယ်ထာဝရຫນွေဦးမြေစီကိုလိုက်သွားအောင်ပေါ့ရင်းကိုဆန်